ာကိစ္စသင်္ဃဇေယကဲကုသံမေဒီကိစ္စသင်္ဃဇေယဆိုတော့ဆရာတို့ပြီးပြီအခုနော်ဒီအာယုံဒွါရအတီးဒီမှာဖြစ်တဲ့စိတ်တွေဆရာတို့ပြောခဲ့ပြီးပြီအဲ့ဒီနောက်အဲ့ဒီသူ့ဆရာရှိသေးလားဒွါရအတွက်တော့အဟုတ်ပြီဒီ ద్వార သင်္ဃမှာလေဒီမှာစီစစ်ဖို့သူထည့်ပေးထားတာရှိတယ်။နော်ဆရာတို့က ద్వార တစ်ခုမှဖြစ်တယ်ဆိုရင်တစ်တစ်တစ်လို့ရေးတယ်။ငါး ద్వార လုံးမှဖြစ်နိုင်တယ်ဆိုရင်ငါးလို့ရေးတယ်။မပင်စ ద్వార ဝိဇန်းဆိုရင်ဒီ ద్వార ငါးပါးလုံးမှထင်တဲ့အာယုံသွားဆင်ကျင်နှလုံးသွင်းတာ။ဒါကြောင့်ငါး ద్వార လုံးမှသူကဖြစ်ပါတယ်။အဲ့တော့အဲ့ဒါလို့လှုပ်ထားပြီးတော့ဆရာတို့ဒီမှာစီစစ်ဖို့ပေးထားပါတယ်။ဒွါရတစ်ခုတည်းမှာဖြစ်တဲ့စိတ်36ပါးရှိတယ်တဲ့အဲ့ဒါဘာစိတ်တွေတို့အဲ့တော့ဒီတစ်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 ကြည့်လိုက်ယူမှာပဲအဲ့တော့ဒွေပင်စဝိညာဉ်တစ်စက်နော်မမြင်သည့်စိတ်ကတော့မြင်သည့်တဲ့ကိစ္စတစ်ခုပဲဆောင်ရွက်ပါတယ်ဒါအဲ့ဒီကိစ္စတစ်ခုစီဆောင်ရွက်တာဒီမှာ10ပါးပြီးတော့ဒီမှာတစ်လို့ပေးထားတာအပနာဇော26ပါးအပနာဇော26ပါးကနော်သူကမနောဒွါရမှာပဲသူကဖြစ်နိုင်တယ်မနောဒွါရမှာပဲဖြစ်တယ်ဒီဒွါရ၅ပါးမှာသူမဖြစ်ပါဘူးဒါကြောင့်ဒွါရတစ်ခုမှာဖြစ်တဲ့စိတ်36ပါးရပါတယ်10ပါးပေါင်း26ငါးဒွါရမှာဖြစ်တဲ့စိတ်3ပါးကဘာစိတ်တွေတို့ပင်စဒွါရဝိဇန်းနဲ့တမရိဆိုင်တွေးနော်ဒီကမြင်သိတဲ့အာယုံကြားတဲ့အာယုံနံသိတဲ့အာယုံအားလုံးဒီအာယုံတွေသူကလက်ခံရတာဒါကြောင့်ငါးဒွါရလုံးမှာသူကဖြစ်ပါတယ်ဒီ၃ခုနော်မနောဒတ်သုံးပါးလို့ဆရာတို့နာမည်ပေးထားတာပဲ၆ဒွါရမှာအမြဲဖြစ်တဲ့စိတ်32ပါးအဲ့ဒါ၆မြဲလို့ပေးထားပါတယ်သောမနတတဏိနာစိတ်ရဲ့ပြီးတော့ဝုတ်ထောခောမနောဒွါရဝိဇံရဲ့ပြီးတော့ကာမဇော29ပေါင်းလိုက်တော့31၆ဒွါရမှာယံခါဖြစ်သည်ယံခါမှာဖြစ်တဲ့စိတ်က10ပါးအဲ့ဒါ၆ယံခါလို့ဒီမှာပြီးထားတယ်ဥပိ္ပခာတဏိနာစိတ်နှစ်ပါးပြီးတော့တကဘယ်မှာ၆ယံခါပြီးတာတွေလဲမဟေအရိနော်အဲတရာယုံ၈ကိုယူရမှာဖြစ်ပါတယ်ဘာဖြစ်၁၁ကတော့တဏိနာစိတ်၃ပါးပါနေတော့ဒီတဏိနာစိတ်လည်းခုဆရာတို့ဒီမှာထည့်ပြောထားပြီးပြီဥပိ္ပခာတဏိနာစိတ်နှစ်ပါးပြီးတော့မဟာဝိပဿနာ၈ပါးအဲ့ဒီ၁၀ပါးကနော်ဘာဖြစ်လို့၆ဒွါရမှာယံခါဖြစ်ပြီးတော့ယံခါမှာဖြစ်တယ်လေဆိုတော့ဒီမှာတစ်ခုလေးရှားတို့ဖတ်ဖို့ကြမ်းနေတယ်ဒွါရဝိမုတ်စိတ်ဆိုတာဒီမှာပါသေးတယ်ဝိမုတ်ဆိုတာဝိမုတ်တိရဲ့အတူကောက်ပါလွတ်မြောက်တယ်တဲ့အဓိပ္ပာယ်ကနော်ဒွါရဝိမုတ်တိဒွါရ၆ပါးကနေလွတ်မြောက်တယ်ဒွါရမှာလွတ်တယ်ဆိုတော့ဒွါရမှာမဖြစ်ဘူးအဲ့ဒီဒွါရမှာမဖြစ်တဲ့စိတ်က19ပါးရှိတယ်။ဘာစိတ်တယ်လဲလို့မေးရင်ဥပိ္ပခာတဏ္ဍစိတ်နှစ်ပါးအဲ့တော့တရားယုံရှိရမယ်နော်အဲ့တော့တရားယုံကိစ္စဆောင်ရွက်တာတဏ္ဍ3ပါးနဲ့မဟာဝိပဿနာ8ပါးအဲ့တော့ဒီကဥပိ္ပခာတဏ္ဍစိတ်နှစ်ပါးယူပြီးရင်ဒီကဆရာတို့မဟာဝိပဿနာ8ပါးယူရတာပေါ့နော်အဲ့တော့မဟာဝိပဿနာ8ပါးရဲ့ပြီးတော့မဂ္ဂဝိပ္ပ9ပါးရဲ့တနည်းအဖြစ်ပြောရင်ဒီစိတ်19ပါးသည်စောစောကပရိသန္တိကိစ္စဘဝင်ကိစ္စသုတိကိစ္စဆောင်ရွက်တဲ့စိတ်တွေဖြစ်ပါတယ်။နော်ဒီဆောင်ရွက်တဲ့စိတ်တွေကဆရာတို့ဒွါရမှာမဖြစ်ဘူး။ဒွါရမှာမဖြစ်တဲ့အတွက်အဲ့ဒီစိတ်တွေဖြစ်နေမှန်းဆရာတို့မသိဘူး။နောက်မှဘဝင်ကိစ္စဆောင်ရွက်တဲ့စိတ်ဒါဘဝင်စိတ်လို့ဆရာတို့ပြောတယ်။ဘဝင်စိတ်ကိုယ်တိုင်ကမနောဒွါရအဖြစ်ဆောင်ရွက်ပြီးတယ်အဲ့ဒီဒီဘဝင်စိတ်ဟာလည်းပဲသူအာယုံယူတဲ့အာယုံရှိတယ်သူယူတဲ့အာယုံရှိတယ်ဆရာတို့မသိဘူးเนาะမသိဘူးအဲ့တော့စိတ်အားလုံးကအာယုံယူရတယ်အာယုံမရှိဘဲနဲ့စိတ်ကမဖြစ်နိုင်ဘူးဒါပေမဲ့သူယူတဲ့အာယုံကဆရာတို့မသိတော့เนาะစိတ်ပညာရှင်တွေကဘာသုံးလဲဆိုရင်အဲ့ဒါမသိစိတ်တဲ့တော့သူပြောလိုက်တယ်เนาะ unconscious mind ဒီစစ်မှန်ဖွိုက်တို့သူတို့ကအဲ့ဒီနော်ဘဝင်စိတ်တို့ဒါမသိစိတ်တဲ့သူတို့ unconscious mind တို့ခေါ်တာအဲ့တော့အာယုံအခုထင်တဲ့အာယုံကသူမသိတာအဲ့တော့သူယူတဲ့အာယုံကအတိတ်ဘဝဆရာတို့သေခါနီးမှာ
နမိတ်ထင်တယ်အဲ့ဒီနမိတ်ထင်ပြီးမှဆရာတို့သိတယ်သိလို့ပရိသန္တိလာဖြစ်တဲ့ချိန်မှာဒီပရိသန္တိစိတ်ကအဲ့ဒီအတိတ်အာယုသေခါနီးထင်တဲ့အာယုယူပြီးတော့သွားဖြစ်တာပရိသန္တိစိတ်ချုပ်သွားတော့ဘဝင်စိတ်တွေကလည်းအဲ့ဒီအာယုပဲဆက်ယူသွားတယ်ဗျာအဲ့တော့အဲ့ဒီအာယုဆရာတို့မသိဘူးเนาะဒါအတိတ်ကအာယုသိဖို့လည်းမလိုဘူးဒီအာယုံကိုသိသိနေတယ်ဆိုရင်အခုထင်တဲ့အာယုံနဲ့သွားရှုပ်နေမှာပေါ့ဗျာ။နော်ဒါကြောင့်သိဖို့မလိုရင်တဘာဝကမသိအောင်လုပ်ပေးထားတာပဲ။နော်ခွန်ကဆရာတို့မုတ်စိမ်ပေါင်းစားပြီးပြီဆိုပါတော့အဲ့တော့ဒီမှာနော်ဝန်းကတော့အစာချီတာသူကလုံနေရတာပဲ။ဦးတွေကလည်းကြိတ်နေရတယ်ပြောတယ်ဗျာ။နော်ဒီအစာအိမ်ကလည်းလုံနေရတယ်ဒါမဲ့ဆရာတို့မသိဘူး။သိဖို့မှမလိုပဲ။သိနေတယ်ဆိုရင်အိပ်ပျော်နေတယ်ဒီနော်ဒီဦးတွေလုံနေကြိတ်နေကြွိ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 ဆိုရင်တော့ဆရာတော်မဟိတ်နိုင်ပဲဖြစ်နေမှာပေါ့အဲ့တော့ကဲကောင်းပြီဒါကြောင့်အဲ့ဒီပရိသန္တိစိတ်ဘဝင်စိတ်သုတိစိတ်16ပါးဟာတို့ကပရိသန္တိကိစ္စဘဝင်ကိစ္စသုတိကိစ္စဆောင်ရွက်နေတဲ့အခါဘယ်ဒွါရမှမမဖြစ်ဘူးဒါကြောင့်ဒွါရဝိမုတ်ဒွါရမှလွတ်မြောက်တဲ့စိတ်လို့တလူနာမည်ပေးတယ်ကဲဆရာတို့ကြည့်နော်ဒီမဟာဝိပဿနာဥပိ္ခာတိုင်နာစိတ်နှစ်ပါးနဲ့မဟာဝိပဿနာရှစ်ပါးတို့ကဒီကောင်ကပရိသန္တိဘဝင်သုတိကိစ္စဆောင်ရွက်နေရင်ဒွါရဝိမုတ်ဒွါရ6ပါးမှလွတ်နေတယ်ဒါပေမဲ့ဒီဥပိ္ခာတိုင်နာစိတ်နှစ်ပါးကဒီမှာလည်းသူဆောင်ရွက်တယ်ငါးဒွါရမှာသူဖြစ်နိုင်တယ်နော်ငါးဒွါရမှာမြင်သိစိတ်ကြားသိစိတ်ဖြစ်တဲ့အချိန်မှာလည်းပဲသူကအာယုံစုံစမ်းတဲ့ကိစ္စသူဆောင်ရွက်ခဲ့တာကိုပြီးတော့เนาะဒါဒီဆရာတို့တရားယုံဒီတရားယုံ7မှာဆိုရင်လည်းပဲအဲ့ဒါတန်ဒီတ3ပါးကပြန်ပါတာပဲဒီတန်ဒီတ3ပါးကတရားယုံမှာပါတာကိုဒါကြောင့်เนาะဒီဥပိ္ခာတိုင်းနာစိတ်နှစ်ပါးကသူတို့ကစိုးစောကဆရာတို့ပြောတဲ့ဒီမြင်သိစိတ်ကိစ္စအကြာသိစိတ်ကိစ္စစအဲ့ဒီเนาะဒီဒီ द्वार ဒီမှာအာယုံစုံစမ်းမှုကိစ္စရယ်တရားယုံကိစ္စရယ်6 द्वार မှာတို့ကပြန်ပါတယ်မဟာဝိပဿိ7ပါးဟာလည်းပဲဆရာတို့တရားယုံကိစ္စဆောင်ရွက်တဲ့အခါမှာ6 द्वार လုံးမှာပဲဖြစ်တယ်ဒါကြောင့်အဲ့ဒီစိတ်10ပါးเนาะ6 द्वार မှာယံခါဖြစ်ပြီးတော့ယံခါမဖြစ်ဘူးကဲအဲ့ဒါလေးသဘောပေါက်လားเนาะဒီစိတ်10ပါးเนาะဥပိ္ခာတိနာစိတ်9ပါးပြီးတော့တရားယုံ7ဆိုတာမဟာဝိပဿိ7ပါးဒီ7ပါးကိုပြောနေတာအဲ့တော့ဒီ7ပါးကသောသောကပရိသန္တိဘဝင်သုတိကိစ္စဆောင်ရွက်ရင်ဘယ် द्वार မှမှမဖြစ်ဘူးเนาะမဖြစ်တဲ့အတွက်လည်းဆရာတို့မသိဘူးဒါကြောင့်တို့ द्वार ဝိမုတ်စေဒါပေမဲ့တို့ကတခြားကိစ္စဆောင်ရွက်သေးတယ်เนาะဥပိ္ခာတိုင်းနာစိတ်နှပါးဆိုရင်အာယုံစုံစမ်းတဲ့ကိစ္စဆောင်ရွက်ရင်လည်းငါး द्वार လုံးမှဖြစ်တယ်တရားယုံကိစ္စဆောင်ရွက်တော့လေ6 द्वार လုံးမှဖြစ်တယ်။မဟာဝိပဿိ7ပါးလည်းတရားယုံကိစ္စဆောင်ရွက်တော့6 द्वार လုံးမှပဲသူကဖြစ်ပါတယ်။နော်ဒါရောသူတို့6 द्वार မှာယံခါဖြစ်သည်ယံခါမှဖြစ်တဲ့စိတ်လို့ပြောတယ်။ပြီးတော့6 द्वार မှာအမြဲလွတ်တဲ့စိတ်9ပါးကတော့ဒီမဟကုတ်ဝိပက်9ပါးဖြစ်ပါတယ်။ဒီမဟကုတ်ဝိပက်9ပါးကဆရာတို့ဒီဇာတိတစ်ချက်ကျေးဇူးပြုပေးပါဦး။နော်အဲ့တော့ဒီမဂ္ဂဝိပက်9ပါးကဒီကိစ္စသုံးမှုပဲဆောင်ရွက်တယ်ပရိသန္တိပဝင်သုတိကိစ္စပဲဆောင်ရွက်တယ်တခြားကိစ္စဆောင်ရွက်တာမရှိဘူးเนาะအဲ့တော့ဒီကိစ္စဆောင်ရွက်ရင်ဘယ် द्वार မှမဖြစ်ဘူးဆိုတော့တို့က6 द्वार မှဘယ်တော့မှမဖြစ်ဘူးအမြဲလွတ်တယ်အဲ့တော့စိုးစိုးကရှာပြောတယ်ဥပိ္ခန္တိုင်နာစိတ်9ပါးကเนาะတို့ကဒီပရိသန္တိပဝင်သုတိကိစ္စအပြင်တဏိနာကိစ္စဆောင်ရွက်တယ်တရားယုံကိစ္စဆောင်ရွက်တော့6 द्वार မှာလည်းဖြစ်နိုင်တယ်မဟာဝိပဿိ7ပါးလည်းဒီတိုင်းပဲဒီသုံးခုဆောင်ရွက်တော့ဘယ် द्वार မှာမှဖြစ်ဘူးတရားယုံကိစ္စဆောင်ရွက်တဲ့အခါ6 द्वार မှာဖြစ်တယ်ကဲဒါလောက်ပါပဲเนาะရမှာเนาะရပြီးရင်ဆရာတို့စာမျက်နှာ93အလယ်မှာအဲ့ဒါမဟုတ်သေးဘူး92ထိပ်မှာအာရမဏတင်္ဂဟအာယုံเนาะအာယုံ6ပါးကိုဒီမှာပေါ်ပြပါတယ်အာရမဏပါဠိကိုအာရမဏသည်အာယုံကိုပြောတာပါကဲအာယုံ6ပါးကဆရာတို့နည်းနည်းဖတ်ကြည့်တာပေါ့ရူပာယုံအစင်ဝဏတတ္တာယုံအတန်တတ္တဂန္ဓာယုံအနဂန္ဓာ
Radayong ayada rata. Potaba yong atidwe potaba. Patawi tizo wayo. Dhammayo. Pizza dwara naim maten naimbe. Mano dwara naida ten naindi. Teimwedo ayong. Patara yong ngaba. Tukuma yong sechaupa. Sei shesekuba. Sidate ngazen naba. Neipan. Pinya huso ato. Taya chao miu biram bacha bithar. Gwen atuen po biathare. Taya dihare. Sanya ayongye. Taya guri chate. Taya gu era luyen taya. No paramatya dua piorabe. Ero ayong chao baga siaru miyamalu. No siaru di niraga. Asen, atan, anna, ayada, ati dwe. Ero di ayong ngabave saruga. No da. Nyadabhya tijjara. Ero dhamma yungu saruga dima pithara. Pinsa dwara ma matinaimu. Sura mamyanaimu. Santalu le mayabu. Titwe lu le mayabu. No sati lu le mayabu. Nanji lu le madibu. Mano dwara ma betinaine. Ero teimwire ayongi u dhamma yungu kore. No saru teya ho teya nare dhamma yungu yoram hoku no dinyama. Teimwire ayong. Sharu English do bahasa piano mind object lu sharu dulu tunge. No object karo eri ayungo object lu tung lai. Ero sharu ga eri timui de ayung takana thalai. Ero Pali lu pioro ayung chaupa nama belu koru. Rupa yo, tadda yo, ganda yo, radda yo, potaba yo, dhamma yo. Ero yupa lu matung neno. Yada yung no mabiyone no. Ra lo tungma. Rupa yung. Rata yung. No hobi. Piro era luyen teyagu teyari piyoba lu piyoyin. Asen sura wana yuk debya. Eri wana so asen yuku piyora. Tadda sura atan yuk. Ganda ga anna yuk. Rata ga ayada yuk. Piro putaba sura ga ati dwi lube. Adibe ya dide. Ati dwi besuro teyagu mahuk dibu. Ero teyagu wa bhalelu mi era patawi tizo wayo tungguku bihare bia. No ero patawi ga siaru amare piore dobo ni ne da santa bida tina ine. Abo ga tizo ga pure ire da zulen lene siaru no sanjilai ma na puma sanlai ro nene. No nene nuire pa ma sanlai nene ire era ga pure ire suin da tizo. Vāyoga tūnde thaute. Uma saru, no, atāpoma nene li, to tūji lai, era to pītāve. To tū lai, da pītā pītāve. Pītāne, kāyā pata rāma, pītā shītāre, da tī man saru tītāre. No, tītāre, so era tītāve ko tītāve. Ero, eri nyāli madima, tūnā pītā glīga, era vāyodāpe. No, eri tūnde thaute sureha vāyoye, amata. Tājā, eri, Puttava yoma, no di yuk tungu pare, patavi yuk, tizo yuk, vayo yuk. Dajo eri ayo ngabama, no taya gore yuji laido, yuk benapa yadwale. Vanna ye, tadda, ganda, rata, patavi, tizo, vayo, konabame yavula. E era, no siyaru gosra yuk, konabalu kore bia. No siyaru di miya, jaya, ตีในเนี่ยเอริยุคคนบาเวปีรอดธรรมายุงชารุจิจิเนาะเตยธรรมายุงเนี่ยเตยกูรีกะกุงกะပြောတယ်ปตาระยุคงาบาပါတယ်เนาะဒီปตาระยุคงาบาကชารุအခုပြောတယ်အတိုင်းဓမ္မယုံမှာပါနေတဲ့အတွက်ပင်စဒွါရမှာမထင်ဘူးမထင်တဲ့အတွက်မမြင်နိုင်ဘူးဒါชารุပြောတယ်ဟုတ်ပြီเนาะကဲစောစောက ကဲဆိုစောကဂောစရယုတ်ခဏပါနဲ့အဲဒီပတာရယုတ်ငါးပါးပေါင်းလိုက်ရင်ယုတ်ဆက်နှစ်ပါးကိုဩလာရိကယုတ်လို့ခေါ်ရပြ။နော်ကြံတန်းတဲ့ယုတ်လို့ဒီပေရ။အဲ့တော့အတိလွယ်တဲ့ယုတ်ပေါ့လေ။အတိလွယ်တဲ့ယုတ်အစင်းသာနာရတာဆိုရင်တရားတို့ဒီနော်ဒီတိုင်းသိနိုင်တယ်။အဲ့တော့စကုပတာရဒါမျက်စိအကြည့်ယုတ်နားအကြည့်ယုတ်ဆိုလဲဒါနည်းနည်းသိလွယ်သေးတဲ့အတွက်သူတို့ကိုဩလာရိကယုတ်။အဲ့ဒီယ
တိမ်မွေ့တဲ့ယုတ်16ပါဒါလို့ဆိုရင်ယုတ်28ပါလုံးမပါတော့ဘူးလားအေးအားလုံးယုတ်က28ပါပဲရှိတယ်နော်ဒါယုတ်28ပါလုံးကအာယုံ6ပါစလုံးမှာပါသွားတယ်ဆိုတာရှားတို့တွေ့ရတယ်ပြီးတော့စိတ်89ဆိုတော့စိတ်အားလုံးလည်းပါသွားတယ်စေတသိက်52ပါဆိုရင်စေတသိက်အားလုံးလည်းပါသွားတယ်ပြီးတော့နိဗ္ဗာန်နော်နိဗ္ဗာန်လည်းပါသွားတယ်ဆိုရင်ပရမတ်တရားတွေအကုန်မပါဘူးလားအဲ့ဒီအပြင်ပညာဆိုတာပါလာပြန်နေဗျာအဲ့ဒီပညာကတော့အမှန်တကယ်ရှိတာမဟုတ်ဘူးမရှိပေမဲ့ရှိတယ်လို့ဆရာတို့ထင်နေရတယ်နော်အာယုံတွေပဲအဲ့ဒါဘာတုံးဆိုရင်ဆရာတို့ပထဝီကတိုင်းရှုစဉ်တုန်းကဆရာပြောခဲ့ပါတယ်နော်မြေအဝန်းကိုမျက်စိဖွေပြီးတော့ပထဝီလို့ရှုစိတ်ငြိမ်လာပြီဆိုရင်မျက်စိပိတ်ကြည့်တယ်ဟောအစစ်တစီရောက်လာတဲ့အခါမျက်စိပိတ်လိုက်ရင်အဲဒီအာယုံကမျက်စိမှာစွဲပြီးတော့ထင်းနေတယ်မျက်စိဖွေမြင်စဉ်အတိုင်းမဲ့သူမြင်တယ်နော်အဲ့ဒါဥက္ခနမိတ်လို့ဆရာတို့ခေါ်တယ်အဲ့တော့မျက်စိပိတ်တာကဘယ်ဘက်ကပဲကြည့်ကြည့်ဘယ်ဘက်ကြည့်ကြည့်ဒါမြင်နေတာပဲနော်ဘယ်ဘက်ပဲမြင်နေတယ်ဆိုတော့တကယ်ရှိသလားဆိုတော့မရှိဘူးပေါ့ဒါပေမဲ့စိတ်ထဲမှာစွဲနေတော့ကမြင်နေတယ်ဆက်ပြီးတော့အာဆက်ပြီးတော့ရှုအဲ့ဒါမျက်စိပိတ်ပြီးတော့အဲ့ဒီပထဝီလိုပဲဆက်ရှုကြည်ပြီးတောက်ပါလာပြီဆိုရင်အဲ့ဒါပฏิဘာကနမိတ်လို့ဆရာတို့ခေါ်တယ်။နော်အဲ့ဒီနမိတ်ကလည်းဒါကုန်းကလိုပဲပညာအာယုံတွေပဲ။ဒါကြောင့်အဲ့ဓာတွေဆရာတို့မြင်နိုင်တယ်အဲ့ဓာတကယ်ဆိုမျက်စိပိတ်ထားတော့ဘာနဲ့မြင်နေတာလဲ။စိတ်နဲ့မြင်နေတာနော်စိတ်နဲ့မြင်နေတာ။ဒါကြောင့်ပညာကိုလည်းဒီမှာအာယုံတွေနဲ့ထည့်ထားတယ်ဗျာ။နော်ဒါတော့နိဗ္ဗာန်ကိုလည်းဆရာတို့ကမြင်နိုင်တယ်ဒါပြောတာ။ဟောစိတ်89စိတ်သိက်52ပါနော်မနောဒွာရမှာထင်နိုင်နေဆိုတော့မနောဒွာရမှာဖြစ်တဲ့စိတ်နဲ့ကြည်တန့်ရင်မြင်ရတယ်ဗျာမြင်ရတယ်ကဲဒါလို့ဆိုရင်အာယုံ6ပါဆရာတို့သဘောပေါက်ပါပြီထင်ပါတယ်ကဲအောက်ကဆရာတို့ဆက်ပါမယ်စိတ်တို့ယူနိုင်သောအာယုံများဆိုပြီးတော့တစ်ကိုဖတ်မယ်စကုဒွာရ၌ဖြစ်ကြသောစိတ်စကုဒွာရိကစိတ်46ပါတို့သည်ပစ္စုပန်ရူပါယုံကိုအာယုံပြုကြ၏အခုဒါဖတ်နေတယ်နော်အဲ့တော့ကိုစိုးစောကစိုးစောကဟိုအာယုံဒွာရ6ပါဒွာရ6ပါကဲဒီမှာနော်အဲ့တော့ဘုန်းကစကုဒွာရမှာဖြစ်တဲ့စိတ်46ပါမရှိဘူးလားအဲ့ဒါကိုစကုဒွာရိကစိတ်တဲ့မျက်စိမှာဖြစ်တဲ့စိတ်ပေါ့အဲ့ဒီမျက်စိမှာဖြစ်တဲ့စိတ်ဒီ46ပါးဒီပစ္စုပန်ရူပါယုံတမျိုးပဲအာယုံယူနိုင်တယ်နော်ပစ္စုပန်အာယုံဆိုတော့မျက်စိမှာထင်စေအာယုံပေါ့အဲ့ဒီအာယုံပဲသူသိတယ်နော်အလားတူပဲဒါတစ်ခုသိရင်နောက်တစ်ခုဆရာတို့သိတာပဲဥပမာနာမှာဖြစ်တဲ့စိတ်နော်သောတဒွာရိကစိတ်46ပါးအဲ့ဒါလည်းပစ္စုပန်တတ္တယုံတမျိုးပဲသိမယ်ပြီးတော့နော်ဒီနှာခေါင်းမှာဖြစ်တဲ့ဃာဏဒွာရိကစိတ်46ပါးပစ္စုပန်ဂန္ဓာယုံပဲသူကသိတယ်အလားတူပဲရှားမှာဖြစ်တဲ့ဇိင်ဝါဒွာရိကစိတ်46ပါးပစ္စုပန်ရသာယုံပဲသိတယ်ကိုမှာဖြစ်တဲ့ကာယဒွာရိကစိတ်46ပါးပစ္စုပန်ဖုဋ္ဌပါယုံပဲသိတယ်အဲ့ဒါ1 2 3 4 5ပေါ့လေနော်ဟုတ်ပြီနော်ကဲနံပါတ်6ကလေးဖတ်ကြည့်အောင်ကြမနောဒွာရ၌ဖြစ်ကြသောမနောဒွာရိကစိတ်69ပါးတို့သည်အတိတ်ပစ္စုပန်အနာဂတ်ကာလဝိမုတ်ဖြစ်သောအာယုံ6ပါးလုံးကိုအဲ့ဒါအမတန်အဝေါ်စရာကောင်းတာဗျာ။နော်ကိုယ်ကတာမန်ဖတ်သွားရင်တော့လေဟိုထူးခြားတာမသိဘူးပေါ့။တေချာစဉ်းစားခြင်းတော်တော်အဝေါ်စရာကောင်းတာဗျာ။အဲ့တော့မနောဒွာရမှာဖြစ်တဲ့စိတ်ဒီမှာဆရာတို့ပြထားတယ်69ပါးဒါကမနောဒွာရိကစိတ်เนาะမနောဒွာရမှာဖြစ်တဲ့စိတ်မနောဒွာရိကစိတ်အဲ့ဒီ69ပါးကအာယုံ6ပါးစလုံးကိုမြင်သိနိုင်တယ်เนาะအာယုံ6ပါးစလုံးကိုသိနိုင်တယ်ပစ္စုပန်အာယုံတွေမကဘူးဟောအထေးပစ္စုပန်အနာဂတ်နော်ပြီးတော့ကာလဝိမုတ်ဆိုတာကာလ၃ပါးမှလွတ်တာပေါ့ဝိမုတ်ဆိုတာလွတ်မြောက်တယ်လေအဲ့တော့ကာလဝိမုတ်ဆိုတာအတိတ်ပစ္စုပန်အနာဂတ်လို့သတ်မှတ်လို့မရတဲ့
အာယုံအဲ့ဒါဘာလဲလို့မေးနိဗ္ဗာန်နဲ့ပညာပဲနော်နိဗ္ဗာန်ကအမြဲရှိတဲ့အာယုံအဲ့တော့နိဗ္ဗာန်ကအတိတ်နိဗ္ဗာန်ပစ္စုပန်နိဗ္ဗာန်အနာဂတ်နိဗ္ဗာန်တို့မကွဲဘူးဒါကြောင့်နိဗ္ဗာန်ဒီကာလဝိမုတ်လို့ဆရာတို့ခေါ်တယ်အလားတူပဲခေါင်းကဆရာတို့ပြောတယ်ကတိုင်းနမိတ်ပညာနော်ဒီကတိုင်းနမိတ်ကလည်းပဲရှိမှမရှိတဲ့ဟာအဲ့တော့ဒါကဟာအတိတ်မှာရှိတယ်ပစ္စုပန်ရှိတယ်အနာဂတ်ရှိတယ်လို့ပြောလို့ရပါမလားအေးဒါကြောင့်ကာလဝိမုတ်လို့ခေါ်ပါတယ်ဒါနိဗ္ဗာန်နဲ့ပညာလေသူကအာယုံယူနိုင်တယ်ကဲအဲ့တော့စဉ်းစားကြည့်ဗျာနော်အတိတ်အာယုံဆိုတာကရှိမှမရှိတော့ဘယ်ဘယ်လိုလုပ်ပြီးတော့မြင်နိုင်မလဲတချို့ကပြောကြတယ်ဗျာနော်တချို့ကပြောကြတယ်မှန်ရလားနော်ဆရာတို့ရွှေကုံဖျားဖူးဖူးတယ်ကိုမျက်စိပိတ်ကြည့်လိုက်အာယုံယူရွှေကုံဖျားမမြင်ဘူးလားကဲရုပ်ရှင်ကြည့်ပြီးတော့ဟောဒီဇလန်ကောင်းတော့ပြန်စဉ်းစားတယ်ဗျာအဲ့တော့ဇလန်นี่ပြန်မမြင်ဘူးလားအဲ့ဒါဘယ်လိုလုပ်မြင်လဲဒီအတိတ်အာယုံတွေဘယ်လိုလုပ်မြင်နေတာလဲအဲ့ဒါအတိတ်အာယုံမြင်တာပဲနော်အတိတ်အာယုံမြင်တာပဲအဲ့တော့ဘာဖြစ်လို့မြင်တယ်လဲလို့ပြောရင်နော်ဆရာတို့စောစောကမျက်စိနဲ့မြင်တုံးအချိန်မှာအဲ့ဒီမြင်သိစိတ်ဖြစ်သွားတဲ့အချိန်မှာနော်ဆရာတို့တင်ညာကောမပါဘူးလားတင်ညာကမှတ်သားလိုက်ပြီလေဗျာဒီအာယုံကဘယ်လိုရှိတယ်ဆိုတော့သူကသိစိတ်မှတ်လိုက်ပြီအဲ့ဒီမှတ်လိုက်တဲ့နော်ဒီအချက်လက် data ပေါ့ဗျာနော်ဒီ sense data အဲ့ဒါနောက်စိတ်နောက်စိတ်နောက်စိတ်လက်စိတ်ကန်းကန်းသွားတယ်လေနော်ဒီစိတ်ချုပ်သွားပြီမဲ့နောက်စိတ်ကိုဒီအာယုံကိုကန့်ပစ်လိုက်တယ်သူနောက်စိတ်ချုပ်သွားပြန်ပြီအဲ့တော့ဒီအာယုံမှတ်ထားတာဒီတတိကလေးမှတ်ထားတဲ့တတိကလေးကူးကူးသွားတယ်ဗျာအဲ့တော့ဆရာတို့ကကွန်းက CD မှာကူးလိုက်တဲ့အခါနော်ဆရာတော်အခုပြောနေတာအခုဒီမှာစီတော်တင်ဟာဒီမှာအတန်တွင်းနေတယ်နော်ဒီ CD မှာတွင်းလိုက်နေရဲ့အဲ့တော့တွင်းလိုက်တဲ့ဟာကိုဆရာတော်ကဒီတတိကအဲ့ဒီ CD ထဲရောက်နေတာဒီ CD ကနောက် CD ကိုကူးလို့မရဘူးလားနောက် CD ကနောက် CD ကူးလို့မရဘူးလားအေးဒါကူးသွားအဲ့ဒီတိုင်းပဲကူးသွားတယ်ဗျာဒါရောက်စိတ်အစင်မှာအမြဲလိုက်ပါနေတာစိတ်အစင်မှာလိုက်နေတယ်ဆရာတော်တိတမျှအာယုံတွေဒီမှတ်သားမှတ်သားမှတ်သားလိုက်တဲ့ဟာတွေအားလုံးအဲ့ဒါစိတ်အစင်မှာကြံရက်တာပဲနော်ဒီနေ့အပြီးတော့မှသင်လိုက်တဲ့ဟာအခုကမှတ်မှတ်မှတ်သွားတဲ့ဟာအဲ့ဒီမှတ်သိတဲ့ဟာကလည်းစိတ်အစင်မှာကြံရက်တယ်နော်အဲ့ဒါကိုကပြန်အာယုံယူရင်အဲ့ဒါပြန်မှတ်မိတာပေါ့ဗျာအဲ့တော့ဆရာတို့ပိဋကဆရာတို့နော်တိပိဋကဆရာတို့ပြောသလိုဒါကိုကအမြဲပြန်အာယုံယူတော့မမိတော့ဘူးပေါ့နော်ကိုကအာယုံမယူဘဲနဲ့ဆိုတော့ပြစ်ထားကြတော့လေသူကမြုပ်သွားတာပေါ့ဗျာကြံတဲ့အာယုံတွေကများများများလာတော့သူကမထင်ရှားဘူးမထင်ရှားပေမဲ့တအံတမာတိကောင်းရင်ပြန်အယုံယူမြင်နေဗျာနော်အေးဒါကြောင့်ဆရာတော်အတိတ်အာယုံဆိုတာဒါ record လုပ်ထားပြီနော် record လုပ်ထားပြီဆိုတဲ့အတွက်ကြောင့်ဒါပြန်အယုံယူတော့ယူနိုင်နေကဲဒါဆိုရင်တော့အတိတ်အာယုံမြင်နိုင်နေဆိုတာဒါလက်ခံနိုင်ပြီပေါ့နော်အဲ့တော့မနေ့ကဆရာပြောသွားတာနော်လက်တစ်ဖြစ်မှာစိတ်ကကတိသသိမ့်ဖြစ်တာမာမျက်စိမှာအာယုံထင်းရင်ဒီအာယုံကိုနော်သိဖို့ကဒီစိတ်စင်တန်းနေဖြစ်သွားတာဖြစ်သွားတာဖက်ကနေတစ်ချက်ပဲပြီးသွားတာပဲအဲ့ဒီဖြစ်ဆဲချိန်မှာတော့ဆရာတို့ဘယ်လိုမှကြည့်လို့မမြင်ဘူးဟောဒီစိတ်ချုပ်သွားတဲ့အခါအတိတ်အာယုံဖြစ်မသွားဘူးလားချုပ်သွားပြီဆိုရင်တော့အတိတ်အာယုံဖြစ်သွားပြီအဲ့ဒီအတိတ်အာယုံကိုမနောဒွါရမှာထင်နိုင်နေဆိုအဲ့မနောဒွါရမှာပြန်ကြည့်တာနော်ဘဝင်စိတ်ဘဝင်စိတ်ကဆရာတို့နှလုံးသွေးထဲမှာသူကဖြစ်နေတာအဲ့ဒီမနောဒွါရမှာပြန်ကြည့်တာဒီစိတ်အစဉ်ပြန်မြင်တာဗျာနော်ဖြစ်ခနဲ့သူဖြစ်တဲ့အချိန်တော့မသိဘူးနော်အဲ့တော့ဒီဖြစ်သွားပြီးတာပြန်ကြည့်တဲ့ခါကျတော့ဆရာတို့ဘာနဲ့သွားတရံတူလဲကနေ့ကဗတ်ပေါ်ပွဲကြည့်တာနဲ့တူတူပဲနော်ကဗတ်ပေါ်ပွဲကဟာအချိန်နဲ့လုပ်ပြီးတော့ဘုံဆုံးနဲ့ကန်သွင်းလိုက်တော့ဝင်သွားတာဟာဘယ်လိုလုပ်ဝင်သွားလဲရုပ်တရက်မသိဘူးချက်ချင်းပဲတယ်လီဗီရှင်းကဘာလုပ်ပေးလဲslow motion ပြန်ပြလိုက်တော့ဟာဖြည်းဖြည်းကလေးဒါတော့ကိုကဘလို့လှုပ်သွားတာဘာတခါတော့ဘဒူကကန်လဲဘလို့ဝင်ဘလို့ဝင်သွားတယ်ဆိုတော့ကြာကြနာနာလေးသိတယ်ရပ်ထားလိုက်လေရဒီတိုင်းပဲအဲ့ဒါနော်မြင်ပြီးတာအဲ့ဒါစိတ်အစင်မှာပြန်တော့ replay လုပ်တဲ့အခါကျတော့ဖြည်းဖြည်းကွာတလုံးပြီးတလုံးကိုစီစစ်သွားလို့ရတယ်ဗျာဒါကြောင့်အဲ့ဒါစစ်ဆေးသွားတဲ့အခါဖြစ်သွားတဲ့စိတ်အစင်နံဘာစိတ်ဘာစိတ်ဖြစ်သွားတာမြင်တာမြုံနေမကောက်ဒီစိတ်မှာဘာစီတဲ့သိတဲ့ရှင်လဲဆိုတော့အဲ့ဒါပါပြန် analyze လုပ်လို့ရတယ်ဗျာဒါဖောက်ယောဂီတွေနော်ဖောက်ယောဂီတွေအခုလက်ထွေလုပ်နေတာဒါကြောင့်ဆရာတို့ကအော်ဒါအဘိဓမ္မာမှာဒီလိုဖျားဟောထားတယ်ဒါကြောင့်ဒါလုပ်နိုင်တယ်ဆိုတာဆရာတို့သိတယ်ကဲဗျာအတိတ်
အာယုံတော့နော်ဆရာတို့သိနိုင်တယ်ဆိုတာလက်ခံပြီအနာဂတ်အာယုံဘယ်လိုလုပ်သိဖြစ်မှာမဖြစ်သေးတာဘယ်လိုလုပ်သွားမြင်မလဲဘယ်လိုလုပ်သိမလဲတလူပြောကြတာနော်ဒါမဲ့စိတ်ရဲ့စွန့်အားကတော်တော်အံ့ဩစရာကောင်းတာနော်အနာဂတ်အာယုံဆရာတို့ကတမန်အဖြစ်ဆိုရင်ဆရာတို့ကနော်ဒါမသိနိုင်ဘူးပေါ့ဟောဆရာတို့သိပ္ပံပညာမှာနော်ကဘာမြေကြီးကနေကိုပတ်နေတယ်ပြီးတော့လက်ကကဘာမြေကြီးကိုတခါပြန်ပတ်တယ်နော်အဲ့တော့ကဘာမြေကြီးသွားရလက်ကလည်းလိုက်ပြီးတော့ပတ်နေတာပဲအဲ့တော့ကဘာပတ်တဲ့လမ်းကြောင်းလက်ပတ်တဲ့လမ်းကြောင်းသူတို့ကဒါကိုနော်တခါတဲ့ graph ဆွဲလိုက်တဲ့အခါဘယ်အချိန်ဘယ်အခါမှာหนีจับเลยเบเฉิงเบคามาละจับเลยติเด้อเปียจู่พี่รอตัวเราก็เปียวหน่อยนะเปียวได้หาตะคะได้สักกะไม่ล้วยมันนี่เนาะตาอนาคตพอตาไต่ปันดีเนี่ยมีนะดีใต้เมดิสိတ်อสินนี่ผิดในหาโหเอ้อไลฟ์ไปแล้วฉี่หน่อยเลยสื่ออะกูผิดในสိတ်อสินก็เบโกดากราฟซวยตะลุพอเปียเนาะเอ้อเบโกอู้ดีเนะเลยสื่อรอเอ้อนอกบาผิดเลยมะเลยสื่อได้หามีหน่อยนี่เปียအဲ့တော့ထူထူခြားခြားကတော့အဲ့ဒီဆွန်လုံးကိုတော့ဥပတင်ပဲเนาะဆရာပြောတယ် तू อ่ะ तू ဇနီးက तू ကတရားထိုင်နေတော့သိပ်မကြည်တော့တိုးထဲမှာ तू သွားအထုတ်တာကိုတိုးထဲမှာအထုတ်လို့အဲ့ဒါเนาะဇန်သမာဓိအထိရလာတဲ့အခါ तू อ่ะအနာဂတ်ပါကြုံမြင်သွားတယ်ဗျာအနာဂတ်ဖြစ်ရတည်ကြုံကြုံမြင်သွားတာเนาะကြုံမြင်သွားတဲ့အတိုင် तू อ่ะဟောမြို့တဲ့ရွာတဲ့ဝင်လာတဲ့ငယ်ချင်းတွေ့ဟေကောင်မင်းတတိထာမင်းနောက်နှစ်ရကြာမင်းဖြားမှာဟေကောင်မင်းတတိထာမင်းခုနှစ်ရကြာမင်းသေမှာမင်းကုသိုလ်များများလုပ်ထား तू ပြောတဲ့အတိုင်းမှန်နေဗျာပြောတဲ့အတိုင်းအကုန်မှန်နေတယ်ဒါကြောင့်နော်မောင်ပတ်တင်မြို့တဲ့ရွာတဲ့ဝင်သူတငယ်ချင်းနေရှောင်ပြီးမအတွေ့မခံတော့ဘူး तू ပြောလိုက်မင်းသေလေးမဆိုသေပါကုန်ဗျာအဲ့တော့ဘာဖြစ်လို့အဲ့လိုကြူပြောနိုင်တယ်လဲနော်ကြိုးပြောနိုင်တယ်လေဆိုတဲ့ဟာကတမာတိစွန့်အားပဲတမာတိစွန့်အားနဲ့ဒါအနာဂတ်ကိုဖြစ်သွားတာအာယုံယူလိုက်တယ်နဲ့တိတ်တိတ်သွားတယ်ဗျာတိတ်သွားတာအဲ့တော့ဆရာတို့အဲ့ဒီဒိဗ္ဗစက္ခုနော်ဒိဗ္ဗစက္ခုကဆရာတို့ကနတ်မျက်စိလို့ခေါ်တာအဲ့တော့နတ်မျက်စိဒီဒိဗ္ဗစက္ခုရရင်ဒီကဘာလုံးဘယ်နေရာပါရှိတယ်ဆိုအကုန်မြင်နိုင်တာအင်နာအောဇာကောင်းတာဒီစိတ်ရဲ့စွန့်အားနော်ဆရာတို့ကအခုကအဲ့ဒီ handphone တွေ telephone တွေပေါ်လာတဲ့အခါကျတော့ဆရာတို့ဒီကနေပြီးတော့နော်မိတ်ဆွေတွေကဘာဘယ်နေရာပဲရှိရှိဆက်လို့မရဘူးလားဟိုအိမ်အောက်မှာနော်ဆိုဒီဟိုဒီဟိုဒီ basement မှာသွားနေရင်လည်းဆက်လို့ရတာပဲကားတွေရှိနေလည်းဆက်လို့ရတာပဲဘယ်နေရာပဲသွားသွားဒီအတန်ကလိုက်ပြီးတော့ရှာလို့ရတာအဲ့ဒီသဘောပဲဒီပါစကူရရင်ဒါကအကုန်မြင်တာပဲအကုန်မြင်တာပဲဗျာပြီးတော့ဆရာတို့ကအဲ့ဒီဒိဗ္ဗစက္ခုရပြီးရင်အနာကတန္တအပိညာဉ်ဆိုတာတက်လို့ရတယ်။အဲ့ဒါလေစိတ်ကိုယ်တမာတိကောင်းအောင်လေ့ကြည့်ပြီးတော့အဲ့ဒါအဋိဌာန်တာပဲ။နော်အဋိဌာန်တဲ့ဆွမ်းအားနဲ့ကဲမနဲ့ဖန်ပါဖြစ်မလဲ။နောက်နော်ခုနှစ်ရကြာပါဖြစ်မလဲ။နောက်တလပါဖြစ်မလဲ။အာယုံယူသွားသိတယ်ဗျာ။အဲ့ဒီအနာကတန္တအပိညာဉ်။နော်အနာကတန္တအပိညာဉ်ကြတော့မြတ်စွာဘုရားတို့ကြတော့အကတ္တမရှိမြင်တာ။ဒါကြောင့်သူမိတာယသိနော်မြေမှာဝန်လျာမှောက်နော်သူကမှောက်ပြီးတော့နော်အိတ်နေပြီးတော့အဲ့တော့ခေါင်းထောင်လက်ကတော့အလောက်ချီထားတော့ဗောဗျာဖျားကြာပန်းငါးခိုင်သူကလှူပြီးတဲ့အခါစုပန်းနေတော့နော်စုပန်းတာအဲ့တော့တပ္ပညုတဉာဏ်ရပါလို့ဤဓမ္မေပုံညာတပ္ပညုတဉာဏတပစ္စယဟောတုအဲ့တော့ဒီဝင်္ဂရာမြတ်စွာဘုရားကအဲ့ဒါအာယုန်ယူရတာကဲဒီမျိုးသားဖျားစုပန်းနေပြီ။ तू ပန်တဲ့အတိုင်းဖျားဖြစ်နိုင်မလား။ကဲ तू ဖြစ်မယ်ဆိုရင်ဘယ်မှာဘယ်တော့ဖြစ်မလဲအဲ့ဒါကြည့်တာ။ဒီကဘာမှာမဖြစ်ဘူး။နောက်ကဘာမှာမဖြစ်ဘူး။နောက်ကဘာမှာမဖြစ်ဘူး။ကဘာပေါင်း၄သိန်းချီတဲ့ဗျ။အဲ့တော့မရေတွက်နိုင်တဲ့ကဘာပေါင်းနော်အဲ့ဒါအစင်တန်းတစ်ခုကိုတသိန်းချီလို့ခေါ်တာ။ဥမာများသောပြည့်စုံဖျားတစုပွေ့ပြီးရင်ကဘာပေါင်းအသင်ချီမရေထွက်နေအောင်ကြော်ပြီးတော့မှနောက်ဖျားတစုပွေ့တယ်ဗျာအဲ့ဒါကိုတသင်ချီလို့ခေါ်လိုက်တာပဲနော်အဲ့ဒီဖျားတစုပွေ့ပြီးနောက်ကဘာတသင်ချီသွားပြန်ပြီးနောက်ဖျားပွေ့ဖို့ကအဲ့ဒါလေးသင်ချီနဲ့ကဘာတသိန်းကြော်လွန်တဲ့အခါဟောဒီဘဒ္ဒကဘာပေါ်လိမ့်မယ်နော်အဲ့ဒီဘဒ္ဒကဘာမှာသုထမြောက်ဖျားဂေါရမအပြီနဲ့ဖျားအဖြစ်ရောက်လိမ့်မယ်သ
tu mi ba ga tu do dana minji ne mero maya devi phile me no ekka wa tawaka na ba ga shintari putra ne shinma mauklan phile me akung ho twa ba de phaya ru era bya dai pe de kho de no da anagat ko chu tin mi lo ho da be ro ma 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 no be ro ma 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 bu de bya ta anagat anda apinya ero mya mingala the ma no pi ga de la မြတ်မင်္ဂလာအာဩဇာပဲเนาะအဲ့ဒီထဲမှာဆရာစန္ဒရကလည်းသူ့ရဲ့ကိုထွေးဖြစ်ရတဲ့သူရေးကြီးသွားတာเนาะအဲ့ဒါမင်းယူဝေကလည်းသူ့ရဲ့စာအုပ်ကနေအဲ့ဒါဖော်ပြနေတာအင်မတန်ကောင်းနေဗျာအဲ့တော့ပြီးကြတဲ့အဲ့ဒီပြီးကြတဲ့လကเนาะအဲ့ဒါသူကအိန္ဒိယကိုသွားလေတာအိန္ဒိယသွားလေတယ်ဆိုတာလေသူကဗေဒင်ကျမ်းနေသွားသွားစုဆောင်ဖို့အဲ့ဒီစုဆောင်သွားတဲ့ခါကျတော့အဲ့ဒီမှာเนาะဒီမ
ော့ခေါ်တယ်ဗျာနော်နဒီဟောစာတန်းဒီအဲ့ဒီမှာနော်ကိုယ့်ရဲ့ကိုမလာမမလာမကိုကမနော်ဘယ်လိုလုပ်သိတာမသိ तू အဲ့ဒါ तू ကသွားတဲ့ခါကျရင် तू ရဲ့နော်ဟောစာတန်းလေးချိန်ချင်တယ်အဲ့တော့ကိုယ့်ရဲ့ဇာတာတွေဘာတွေပြီးရတယ်နော်အမိနာဖယ်ဖိနာမေတွေပြီးရတယ်အဲ့တော့ရှိကယသိတွေအဲ့ဒီယသိတွေကဒီကိုလာပြီးတော့ဟောစာတန်းမေးမဲ့လူတွေဘသူတွေလာမယ်ဆိုရင်ကြိုသိထားတယ်ဗျကြိုသိထားပြီးတော့အဲ့ဒီလူတွေရဲ့နော်အဲ့ဒီအချက်လက်တွေအားလုံးကိုအဲ့တော့ဟောစာတန်းတွေဟောပြီးတော့ပေစာနဲ့ဟောတယ်အဲ့ဒါပေဒုတ်တွေတယောက်စာတယောက်စာတယောက်စာထောင်ချီပြီးတော့အဲ့ဒါဟောထားတာအဲ့တော့ဂုံကဆရာတို့ဒီနော်ဆရာစန္ဒရသွားတော့အဲ့ဒါသူ့ရဲ့ဟောစာတန်းတွေသိချင်တယ်ဆိုတော့အဲ့တော့သွားရှာပေးတဲ့သူငါချက်ပေးရတယ်ဒီပြောတာငါချက်ပေးရတာအဲ့ဒီလူကကိုယ်ကပေဒုတ်တွေထဲကနေပြီးတော့အဲ့ဒါလိုက်ရှာတာပဲကိုပြောတဲ့နာမည်နဲ့ကိုဇာတာနဲ့အဲ့ဒါလိုက်ရှာတာလိုက်ရှာလို့ယူလာနာမည်တော့တူးနေတယ်မိဘနာမည်ကြည့်လိုက်မတူရင်ဒါငါဟာမဟုတ်သေးဘူးအဲ့တော့လေပြန်ရှာပါဦးစင်ပြန်ရှာပေးတယ်ပြန်ရှာပေးရင်အဲ့ဒါအဖေနာမည်လည်းတူတယ်အမေနာမည်လည်းတူတယ်အဖေပါလို့တယ်အမေပါလို့တယ်အဲ့တော့ရှာစန္ဒရာတဲ့နော်သူ့အမေကမှဒေါ်ခနော်အဲ့တော့ကိုကုံစုံရောင်းတယ်ဆိုတဲ့ဟာပါတယ်ဗျအဖေကနာဖေဘူးဘာလုပ်တယ်ဆိုတော့ပါတယ်ဗျပြီးတော့နော်ဒီရှာစန္ဒရာကသူ့နာငယ်နာမေကဘာလဲဆယ်တန်းအောင်တယ်ဆရာပြည့်အောင်တယ်36နှစ်အရွယ်မှာဘေးရင်စထွက်တယ်ဘေးရင်ကဝင်ငွေတလဘလောက်ရတယ်အဲ့ဒါပါပါတာနော်အဲ့ဒါပါပါတယ်ဗျာပြီးတော့သူကပြောတယ်နောက်ဆုံးပိုက်ပဲအဲ့ဒီမှာကြာတော့ဟိုတုန်းကမြင်းလောင်းပွဲကိုနော်ဒီဆရာတို့ဒီမြို့မကွင်းကမြင်းပြိုင်ကွင်းကိုအဲ့တော့ဆရာတို့အားကစားကြီးရတယ်နော်အဲ့ဒီမြင်းပြိုင်ကွင်းမှာအဲ့တော့တငယ်ချင်းတွေကမြင်းလောင်းတဲ့ခါကြတော့အဲ့ဒီမြင်းပေတင်ကလေးစောက်တယ်နော်အဲ့ဒါလည်းဝယ်ခဲ့ပြီပါဆိုသူကအဲ့ဒါဝယ်ပြီးတော့သူကထွက်နေတာအဲ့ဒါပါပါတယ်ခင်များကပြီးခဲ့တဲ့နှစ်ကနေစပြီးတော့မြင်းလောင်းမှုအတွက်ဆိုမြင်းပေတင်မှာထွက်ချက်နေတယ်ဆိုအပါတယ်ဗျာအကုန်ပါတယ်နော်အဲ့တော့နောင်ပါဖြစ်မယ်ဆိုတာလဲပါတာပဲအဲ့ဒီထဲမှာအော်စရာစဉ်းစားကြည့်ဒီအပိညာရတဲ့ဒီယသိကြည့်တယ်နော်ဒီရှာစန္ဒရာကလာမယ်ဆိုတော့ဘယ်လိုလုပ်သိထားလဲအဲ့တော့သူ့ရဲ့ဟာကိုအကုန်အဲ့ဒါတကားတဲ့အချက်ကလေးတွေအသေးစိတ်တွေဘယ်လိုလုပ်သိထားလဲအဲ့တော့အင်မနာအော်စရာကောင်းတယ်တဲ့ရှာစန္ဒရာပြောတာအဲ့ဒါဒီကြတော့အပိညာစွန့်ရပါအဲ့တော့ဆရာတို့နောက်တစ်ခုလေအနိကတိတာကကောဥဒီဥပတင်တို့နော်ဒီဆုံးလုံးကိုတော်တို့တိတယ်လို့မျိုးပေါ့ဗျာအဲ့တော့ဆရာရေးထားတဲ့ရှေးဝါနောက်ကတချို့သောလူတွေကမွေးကလေးကသူကစိတ်တကိုးပါတယ်လို့ခေါ်တယ် psychic power အဲ့ဒီလူတွေကနော်ဒီဆရာတို့ဟိုတစေတွေနော်ဒီပြိတ်ထားတွေနတ်တွေအကုန်တို့မြင်တယ်သူတို့အဘိညာဉ်မလိုဘူးသူတို့ကနော်အတိတ်ရဲ့ဆွမ်းအားနဲ့သူကသိတာအဲ့တော့အက်စတာရောဘတ်ဆိုတာအင်္ဂလန်ကအင်မတန်နာမည်ကြီးတဲ့မျိုးသမီးသူကအဲ့လိုငငယ်ကလေးကသူအာယုံအလုံးသူကမြင်သိထားတာသူပြောတာလမ်းလျှောက်သွားရင်အဲ့ဒါလမ်းထဲမှာလေကွန်းကဖြိတ်တာတွေရောနတ်တွေရောအများကြီးပဲအဲ့တော့သူ့လမ်းသူသွားကိုလမ်းကိုသွားပဲအဲ့ဒါပွဲစည်းတန်းလျှောက်တယ်လို့ပဲနော်အဲ့တော့နောက်ကျော်တယ်ရိုးသွားတာပေါ့လေသူပြောတာအဲ့တော့သူငငယ်တုန်းကမွေးပြီးတော့3နှစ်အရွယ်လောက်မှာသူ့ရဲ့အကိုကသူ့မမွေးခင်တည်သွားတာ
သိပြီးတော့နတ်ဖြစ်နေတယ်ဗျာအကူကအဲ့ဒီအကူနတ်ကဒီအစတာတော့ပငငယ်ကလေးနဲ့ခလေးကလေးနဲ့လာကစားတာလာကစားတော့သူကလည်းစကားပြောဟိုကလည်းစကားပြောပေါ့အဲ့ဒါသူ့အဖေကသူ့ကိုခပတ်နဲ့ရိုက်တယ်ဗျာမင်းကတယောက်တည်းဘာဖြစ်လို့စကားတွေလျှောက်ပြောနေတာလဲမင်းအယူလားဆိုတော့ရိုက်တယ်ဗျာအဲ့တော့ तू तू မြင်နေလို့ तू ရိုက်တယ် तू ပြောနေတာရိုက်လိုက်တော့ तू ဘုံမှာစိတ်ရှုပ်သွားတာပဲတဲ့အဲ့တော့ तू ဖေးသေးတယ်ဗျာသေးတော့အဲ့ဒီအိမ်မှာတဆေဖြစ်နေတာနော်ဒါကြောင့်ဒီအဖေမေတွေတချို့လူတွေသေကိုယ်အိမ်မှာပဲတဆေတွေဖြစ်နေနိုင်တယ်နော်အဲ့တော့တဆေဆိုတာနတ်တဆေလည်းဖြစ်နိုင်တယ်ပိတ္တာတဆေလည်းဖြစ်နိုင်တယ်ဒါကြတော့နတ်တဆေဖြစ်လိမ့်မယ်နော်ဒီအဖေသေးတော့နတ်တဆေအဲ့ဒီအိမ်မှာပဲနေနေဒီသမီးနဲ့တွေ့နေတာကိုတမီးကတွေ့နေအဖေကအိမ်မှာဆက်နေနေတဲ့သဘောမျိုးဖြစ်နေတာပေါ့ဗျာအဲ့ဒီအဖေနတ်ကအနာဂတ်ကိုသိသိနေတာဟဲ့ခုနှစ်ရက်ကြာရင်ဘယ်မျိုးကဧည့်သည်လာလိမ့်မယ်မင်းမေပြောထားဟဲ့နောက်ခုနှစ်ရက်ကြာမင်းအမအကြီးကျယ်ဖြားလိမ့်မယ်ဘာယောဂဖြစ်လိမ့်မယ်ကျိုးကျိုးပြောတယ်ဗျာနော်ဒါကြောင့်ဆရာတို့ကနတ်တွေကဒိဗ္ဗစကုရှိတယ်ဆိုတာယုံကြည်နိုင်ပါတယ်အဲ့တော့တို့အားလုံးမြင်တဲ့ပြင်အနာဂတ်ကိုပါမြင်နိုင်တယ်နော်ဆရာတို့လည်းတမာတိရှိနိုင်ရင်အနာဂတ်ဒါကိုကမြင်သိနိုင်ပါတယ်အဲ့တော့အတိတ်ကကိုယ့်ရဲ့ပါရမီပေါ့လေပါရမီပါလာရင်အဲ့ဒါတမာတိရှိတယ်ဆိုရင်တော့အနာဂတ်မြင်နိုင်ပါတယ်ဒါကြောင့်ဖောက်တော်ရမှာလားတရားအထုတ်ကြပါနော်ဒါဇန်တမာတိတက်မှာကိုတက်လိုက်ရင်အဲ့ဒါလိုအကြမြင်နေရတဲ့လူတွေလည်းပေါ်လာမှာပေါ့တယ်အကြမြင်ရတယ်ဆိုရင်တထည်ဖြစ်ပြီပေါ့ဗျာနော်နောက်လာဖွင့်မယ်နော်ဒီအသိန်းတီပေနံပါတ်ကပေါက်မယ်ဆိုတော့ကြိုသိနေပြီဟာဒီပစ္စည်းကနောက်10နှစ်ဆိုရင်တော့ဟာဒါတော့ဒီအိမ်ကဈေးက10စားတက်မယ်ဒီကားဝေထိုင်လေဈေးတက်လိမ့်မယ်ကွာသိနေတယ်ဆိုရင်တော့ဒါတတိဖြစ်မှာပေါ့နော်ကဲအဲ့တော့စိတ်ရဲ့စွမ်းအားကအနာဂတ်ကိုလည်းသိတယ်ဆိုတဲ့ဟာရှားတို့ဖောက်တော့ရမှာအဲ့ဒါပေါ့နော်ရှားတို့ကဖောက်တော့ရမှာပရိစ္ဆသမုပ္ပါအကြောင်းကျိုးဆက်နွယ်မှုကိုမြင်အောင်ရှုရနော်ဒါရှားတို့ဝိပဿနာရှုတဲ့အချိန်မှာအဲ့ဒီအကြောင်းကျိုးဒီပရိစ္ဆသမုပ္ပါအကြောင်းကျိုးဆက်နွယ်မှုကိုထိုးထွင်းပြီးတော့မြင်အောင်မရှုနိုင်ဘူးဆိုရင်ဘယ်တော့မှမဲ့ညာဖူညာမရနိုင်ပါဘူးဆိုတာနော်ဆရာရဲ့အဲ့ဒီအမြတ်ဆုံးပန်းတဲ့ဤကံပိုင်လို့နော်ဖောက်တော်အမိတ်ဆက်တို့မှာကြည့်ကြည့်ပါဒါတွေနော်ကျန်ကန်ကိုးကားနဲ့ရှားတို့ပြီးထားတာပါအဲ့တော့အခုကြတော့လေအဲ့ဒီရှားတို့ရဲ့စာတန်းဒီကျင်းကျင်းကလေးနဲ့ဒါဖောက်နော်သမထဝိပဿနာဘလို့ရှုရတယ်ဆိုတဲ့ဟာပါတယ်ဗျာပါတယ်ဆိုတော့ဒါရှုဖို့မလိုဘူးလားအေးကိုကရှုနိုင်တယ်ဆိုရင်ရှုရမှာပေါ့ဗျာနော်အဲ့တော့ဒါသိသွားရင်အတိတ်ဘဝကိုဘာတွေလှုပ်ထားတယ်အဲ့ဒီကနေကွန်းကနော်ဒီကိုထူလိုက်ထူတောင်းလိုက်တဲ့ကံနဲ့ဒီဘဝရောက်လာတယ်ဒီဘဝမှာအခုလှုပ်ထားတဲ့ကံကြောင့်နောက်ဘဝဘာဖြစ်တယ်လဲဒါကြောင့်ဆရာတို့အတိတ်ကိုရဲ့အတိတ်ဘဝတွေသိချင်တယ်သိရင်အနာဂတ်ဘဝပါဖြစ်မယ်သိချင်တယ်ဆိုရင်ဖောက်တော့ရလာပါနော်လာအထုတ်ရင်အဲ့ဒါသိရပါတယ်ဗျာကြာကြာနာနာသိရတာပါနော်ကြာကြာနာနာသိရတာပါအဲ့တော့အမှန်စိတ်ဝင်စားစရာကောင်းပါတယ်ကဲဒါလို့ဆိုရင်တော့ရပါပြီဆရာတို့နောက်စာမျက်နှာ93ကအလေကခေါင်းစဉ်ဆရာတို့သွားပါမယ်အာယုံအတိတိယူနိုင်သည့်စိတ်များဆိုပြီးတော့စိတ်တွေကအာယုံယူနိုင်တဲ့စွမ်းအားမတူဘူးဆိုတာဘုရားဟောတယ်ဗျ။ကဲအဲ့ဒီမှာဆရာတို့နော်ဒီစာလုံးအနဲ့လောက်ပဲဖတ်သွားရင်ကာမအာယုံကိုသာယူနိုင်တဲ့စိတ်25ပါးရှိတယ်။မဟကုအာယုံကိုသာယူနိုင်တဲ့စိတ်6ပါးရှိတယ်။ပညာကိုသာအာယုံယူနိုင်တဲ့စိတ်21ပါးရှိတယ်။နိဗ္ဗာန်ကိုအာယုံယူနိုင်တဲ့စိတ်10ပါးရှိတယ်။ကဲအဲ့ဒါတွေကိုဆရာတို့နော်ကိုဒီဇယားလုပ်ပြီးထားပါတယ်နောက်မှာတွဲပြီးထားတယ်ကဲအာရမဏဇယားလေးကျေးဇူးပြုပါတော့အဲ့ဒီအာရမဏသင်္ဃဟဇယားပဲဗျဒါနော်အဲ့တော့ဒီဘက်မှာတော့အာယုံနေပြီးထားပါတယ်အာယုံကတော့အာရမဏပစ္စည်းအာရမဏဆိုတော့အာယုံပဲအာယုံကပစ္စည်းဆိုအကြောင်းတရားဒီအာယုံအကြောင်းတရားကိုအကျိုးပြုပြီးအကြောင်းပြုပြီးတော့အကျိုးတရားပစ္စုပ္ပန်နော်အဲ့ဒီအစ္စပစ္စုပ္ပန်ကိုအာရမဏိကလို့လည်းခေါ်တယ်အာရမဏအာရမဏိကအာယုံကြောင့်ဖြစ်လာတဲ့အကျိုးတရားအဲ့ဒီအကျိုးတရားတွေအစိတ်တွေပါပဲနော်ဒီမှာဆရာတို့စိတ်တွေပြထားတယ်စိတ်ဖြစ်ရင်စေတသိက်တွေလည်းတွဲပါတော့ပေါ့ဗျာကဲဒါအာယုံကိုဒီမှာဆရာတို့ဒီဇာကိုကြည့်တဲ့ဤကနော်ပစ္စုပန်ရူပာယုံကိုအာယုံယူနိုင်တာဘယ်လိုလဲစက္ခုဝိညာဉ်တွဲပဲ
ပစ္စုပန်တတ္တယုံအာယုံယူနိုင်တာသောတာဝိညာဉ်တွေပစ္စုပန်ခန္ဓာယုံအာယုံယူတာခန္ဓာဝိညာဉ်တွေပစ္စုပန်ရတ္တယုံအာယုံယူတာစိမ်ဝါဝိညာဉ်တွေပစ္စုပန်ဖဋ္ဌပါယုံအာယုံယူတာကာယဝိညာဉ်တွေဒါကြောင့်ဒီပစ္စုပန်အာယုံ၅ပါးကိုပစ္စုပန်ပင်စာယုံဒီ၅ပါးယူနိုင်တဲ့စိတ်က10ပါးရှိတယ်ဒါသူပင်စာဝိညာဉ်10ပဲပြီးတော့အဲဒီပစ္စုပန်အာယုံ၅ပါးစလုံးကိုယူနိုင်တဲ့စိတ်မနောဓာတ်သုံးပါတဲ့အဲ့ဒါပင်စဒွါရဝိဇန်နဲ့တမရိဆိုင်တွေးစောစောတုန်းကတို့ကငါးဒွါရမှာဖြစ်တယ်ဆိုတာရှားတို့မြင်ခဲ့ပြီပြီငါးဒွါရမှာဖြစ်တဲ့အတွက်ငါးဒွါရမှာထင်တဲ့အာယုံ၅ပါးစလုံးကိုတို့သိနိုင်တယ်ပြီးတော့အောက်ကိုပြန်ဆင်းလိုက်နော်တရားယုံ17ပါးနဲ့ဟာတိတုပ္ပစိတ်ပေါင်း12ပါးအဲ့ဒီ12ပါးကကာမစိတ်54ခုမြင်တယ်ဒီစိတ်တွေမှာရှင်တဲ့စိရသိက်52ပါးပြီးတော့ယုတ်28ပါးလုံးဆိုတော့အာယုံ6ပါးစလုံးပေါ့ဗျာစိတ်စိရသိက်နော်ဒါသူခုမှယုတ်တွေပါပါလာတော့ဓမ္မယုံမှသူကမြင်နိုင်တယ်ဆိုတဲ့သဘောပေါ့ပြီးတော့အဲ့ဒါကိုဒါကာမစိတ်အထိအာယုံ6ပါးကိုကာမအာယုံ6ပါးလို့ခေါ်ပါတယ်အဲ့တော့ဓာရီအားလုံးကကာမအာယုံတွေပဲနော်ဓာရီကလည်းဒီကာမအာယုံ6ပါးထဲမှာပါတယ်ဒါကြောင့်ဆရာတို့ပေါင်းလိုက်တော့33 32ပေါင်းတော့25နော်ကာမအာယုံတမျိုးတည်းကိုယူနိုင်တဲ့စိတ်အဲ့ဒါကာမဧကံစိတ်25ပါးကိုကနံပါတ်1ဆရာတို့ဖတ်သွားတာအဲ့ဒါပါပဲနော်ကာမအာယုံကိုယူနိုင်တဲ့စိတ်25ပါးဆိုတာဒီစိတ်25ပါးဖြစ်ပါတယ်ကဲနောက်တစ်ကြောင်ဆရာတို့ဆင်းမယ်နော်နောက်တစ်ကြောင်ဆင်းတော့အာကုသိုလ်စိတ်12ပါးရေမဟာကုသိုလ်ညာနာဝိပယုတ်4ပါးမဟာကရိယာညာနာဝိပယုတ်4ပါးပေါင်း20နော်အဲဒီစိတ်20ကဘယ်ထိယူနိုင်လို့လောကီစိတ်81ပါးဆိုတော့မဟကုစိတ်29ပါးပါပါလာတာပေါ့ဟုတ်ပြီနော်အဲ့တော့ဒီဇာတ်တော့လည်းမမိလိုက်ပါနဲ့နော်ဆရာတို့ကအကုန်ကကာမစိတ်54မဟကုစိတ်29ပါးပေါင်းလိုက်တော့လောကီစိတ်81ပြည့်မဖြစ်လာဘူးလားနော်အဲ့တော့ဒီလောကီစိတ်81ပါးမှာမဟကုစိတ်29ပါးပါတယ်အဲဒီထိသူကယူနိုင်တယ်ပြီးတော့ဒီစိတ်တွေနဲ့ရှင်တဲ့စိတ္တသိအားလုံး52ပါးလုံးမြင်တယ်ယုတ်28ပါးပြီးတော့ပညာကုဏကတိုင်းသမိတ်အာယုံစတွေလည်းမြင်နိုင်တာပေါ့ဗျာအဲဒီလောကီစိတ်အထိအာယုံ6ပါးကိုလောကီအာယုံ6ပါးလို့ခေါ်တယ်ဒါရောက်ဒီစိတ်20ဒီလောကီအာယုံ6ပါးကိုယူနိုင်တယ်တခါအောက်ကိုဆင်းတယ်ကုဏမဟာကုသိုလ်ညာနာဝိပယုတ်4ပါးယူထားတယ်အခုကြတော့မဟာကုသိုလ်ညာနာသံပယုတ်4ပါးပြီးတော့ရူပကုသိုလ်အပိညာဏပါးရူပကုသိုလ်အပိညာစိတ်စိတ်ဆိုတာဒီစိတ်ကိုပြောတာเนาะရူပါဝါစရပင်စမဇံကုသိုလ်စိတ်အပိညာဆရာတို့เนาะအထူးသိတဲ့ညာကိုကထူထောင်တဲ့အခါဒီစိတ်ကိုအခြေခံပြီးတော့အဓိဋ္ဌာန်ရတာအဲ့တော့ဒီစိတ်နဲ့ရှင်ပြီးတော့အဲ့ဒီအပိညာဖြစ်လာရင်ကိုကအပိညာတကောကဖြစ်လာတာပဲဒါကြောင့်သူ့ကိုကုသိုလ်အပိညာလို့ခေါ်တယ်ယဟန္တာတွေကြတော့သူတို့ကเนาะကရိယာစိတ်တွေဖြစ်တော့ပင်စမဇံကရိယာစိတ်အခြေခံပြီးတော့အပိညာတက်တယ်။ဒါတော့ဒီစိတ်ကိုကြတော့ကရိယာအပိညာလို့တလို့ခေါ်တယ်။အဲ့တော့အခုဆရာတို့ကကုသိုလ်အပိညာနော်ကုသိုလ်အပိညာတိအဲဒီစိတ်၅ပါးသည်ဟောအာရထမေဖူခြင်းစိတ်89ပါးတည်းကအာရထမေအာရထဖူ2ပါးပဲကျင်ထားလိုက်တယ်ဖေထားလိုက်တာပေါ့ဗျာ။ပြီးတော့စိတ္တသိအာလုံးယုတ်အာလုံးပညာနိဗ္ဗာန်အဲ့တော့ဒီယုတ်တို့နော်စိတ်တို့စိတ္တိတ်တို့ကကာလသုံးပါအတိတ်ပစ္စုပန်နာကရှိတယ်ပညာနဲ့နိဗ္ဗာန်ကိုတော့ကာလဝိမုတ်ကာလသုံးပါမှာလွတ်ပါတယ်ကဲအဲ့ဒီအာယုန်တွေကိုတော့ဘာခေါ်လဲအာရထမေဖို့ခြင်းအာယုန်6ပါးနော်သူတို့ကအဲ့ဒီအထိမြင်တယ်ပြီးတော့အောက်တကြောင်ဆင်းလိုက်တော့မာကရိယာညာနာသံယုတ်4ပါးကရိယာဆိုတော့ယဟန္တာဒီမှာမှဖြစ်နိုင်တဲ့စိတ်ပါပြီးတော့ကရိယာအပိညာကိုငါဆရာပြောတယ်ကရိယာအပိညာ2ပါးမနောဒေါရဝိဇန်တပါဘောင်း6ပါးအဲ့ဒါကြတော့စိတ်အားလုံးစိတ္တသိအားလုံးယုတ်အားလုံးပညာနိဗ္ဗာန်ဒါကိုအလုံးစုံသောအာယုံ6ပါးကိုမြင်နိုင်နေဆိုတော့စွမ်းအားအကြီးဆုံးလို့ပြောရမှာပေါ့ဗျာအဲ့ဒီအထိဆရာတို့ပေါင်းလိုက်တော့20 9ရဲ့60 31အဲ့တော့ဒီစိတ်31ပါးသည်ကာမအာယုံလေသူယူတယ်ကိုကကာမစိတ်ဒါတွေလည်းအလုံးပါနေတယ်ကာမအာယုံလည်းယူတယ်ဟောမဟကုတ်အာယုံကမဟကုတ်စိတ်တွေပါလာလို့မဟကုတ်အာယုံလည်းယူတယ်ပညာအာယုံနဲ့ယူတယ်ဟောဒါကြောင့်เนาะအာယုံ3မျိုးကာမမေဟကုပညာအာယုံယူနိုင်တဲ့အတွက်အဲ့တော့အာယုံတစ်ပါးတည်းယူနိုင်အနေကံစိတ်လို့ခေါ်တယ်
ာယုံတစ်ပါးရဲ့ယူရင်ဧကံစိတ်တို့ခေါ်တယ်။ဒါရောက်ဒီ31ပါးကိုကာမမေကုပညာအနေကံစိတ်31ပါးလို့နာမည်ပေးပါတယ်။ပြီးတော့ဆရာတို့ဒီမှာနိဗ္ဗာန်အာယုံယူနိုင်တာကဒီစိတ်5ပါးနဲ့6ပါးပေါင်း71ပါးပေါ့ဗျာ။အဲ့ဒီ71ပါးကိုတော့နိဗ္ဗာန်အနေကံစိတ်71ပါးတဲ့။နိဗ္ဗာန်အနေကံဆိုတော့နိဗ္ဗာန်အာယုံလည်းယူတယ်ကျန်အာယုန်လေးလည်းယူတဲ့အတွဲနိဗ္ဗာန်အနေခံစိတ်71ပါးလို့ခေါ်တယ်ဗျာအဲ့တော့ဒီမှာနည်းနည်းအားဩစရာကောင်းတာကနော်နိဗ္ဗာန်ကိုမက်ဆေ့ဖို့စိတ်နဲ့တင်မကဘူးမဟာကုသိုလ်ညာနာသံယုတ်စိတ်မဟာကရိယာညာနာသံယုတ်စိတ်တင်နဲ့လည်းနိဗ္ဗာန်မြင်နိုင်တယ်ဆိုတာဒီမှာပြသွားပါတယ်ပြီးတော့မှဆရာတို့အဘိညာတွေးခြင်းဆိုအဲ့ဒီအဘိညာ2ပါးကိုပြောတာနော်ရူပကုသိုလ်အဘိညာရူပကရိယာအဘိညာ2ပါးချင်းအဲ့တော့ရူပဝါစစိတ်15ပါးအဲ့ဒီစိတ်15ပါးကဇန်စိတ်တွေကြီးပါပဲသူတို့ကိုရအောင်ဆရာတို့အားထုတ်နိုင်တဲ့ကမ္မထာ26ပါးရှိပါတယ်ကတိုင်း10ပါးအတုပ10ပါးကာယကတာတတိအာနာပါနတတိဗြဟ္မဝိဟာရ4ပါးပေါင်း26ပါးသောကမ္မထာကိုအားထုတ်မယ်ဆိုရင်ဆရာတို့အဘိအဲ့ဒီရူပဝါစဇန်စိတ်တွေရနိုင်ပါတယ်ဒါ15ပါးပေါ့ဒီ15ပါးကအဲဒီကမ္မထာ26ပါးရဲ့ပညာအာယုံယူတယ်ဗျာစောစောကရှာပြောသွားတယ်ဥက္ခနမိတ်ပฏิဘာကနမိတ်အဲဒီနမိတ်တွေအာယုံယူတယ်ဒီဇန်စိတ်တွေอ่ะဒါကြောင့်တို့ကဘာအာယုံယူလဲဆိုတော့ပညာအာယုံပဲယူတယ်เนาะပညာအာယုံတစ်မျိုးတည်းပဲအာယုံယူတယ်ပြီးတော့အရူပဝါစစိတ်12ပါးအ ਨੇ ကအာကာသနင်္စာယရဏစိတ်3ပါးဆိုတာကဒီအာကာသနင်္စာယရဏကုသိုလ်စိတ်အာဂါသနင်္စာယရဏဝိပစိတ်အာဂါသနင်္စာယရဏကရိယာစိတ်အဲ့ဒီ၃ပါးကိုပြောတာပါနော်အာဂါသနင်္စာယရဏစိတ်၃ပါးဒီဘာအာယူတော့ကောင်းကင်ပညာဆိုတဲ့ပညာအာယုံယူပါတယ်ဟုတ်ပြီနော်ပြီးတော့ဝေအာကိဉ္စညာယရဏ၃ပါးအာကိဉ္စညာဆိုတော့ဘာမှမရှိတာအဓိပ္ပာယ်ပြောပါတယ်ဒါကြောင့်တို့ဘာအာယူတော့နတ္ထိဘောပညာအာယုံယူတယ်ဒါကြောင့်ဒီအရူပဝါစစိတ်၆ပါးလေပညာအာယုံမဲ့ယူတယ်15နဲ့6ပေါင်းလိုက်တော့27မရဘူးလားအဲ့ဒီ21ပါးဒီပညာအေကံဆိုတော့ပညာအာယုံတစ်မျိုးပဲယူတယ်အဲ့ဒါကငါဆာမျက်နှာ93မှာဆရာတို့ဖတ်သွားတဲ့နံပါတ်3ပဲเนาะနံပါတ်3ကပညာအာယုံကယူနိုင်တဲ့စိတ်21ပါးဆိုတာဒီစိတ်21ပါးဖြစ်ပါတယ်ပြီးတော့ကြံတဲ့အရူပဝါစစိတ်6ပါးဝိညာဉ်ဉ္စာယနာစိတ်3ပါးဘာအာယုံယူတော့ဝိညာဉ်အာယုံယူတယ်เนาะအဲ့ဒီဝိညာဉ်ဆိုတော့ဘာဝိညာဉ်ကိုပြောတာလဲဒီအာကာသနင်္စာယရဏကုသိုလ်စိတ်သုံးမုတ်ကရိယာစိတ်အာယုံယူတယ်ယဟန္တာမဟုတ်ရင်ကုသိုလ်စိတ်အာယုံယူတယ်ကရိယဟန္တာဆိုရင်ကရိယာစိတ်အာယုံယူတယ်ဒါကမေကတာအရူပဝါစဇန်စိတ်ဆိုတော့သူကမေကုတ်စိတ်ကြီးအလားတူပဲနေဝတင်ညာနာတင်ညာယနာစိတ်သုံးပါဘာအာယုံယူတော့ဒီစိတ်ကိုအာယုံယူတယ်အာကိဉ္စညာယရဏကုသိုလ်သုံးမုတ်ကရိယာစိတ်အဲ့တော့ဒါကမဲကုတ်ဇန်စိတ်တွေဖြစ်လို့မဲကုတ်အာယုံလို့ခေါ်တယ်မဲကုတ်အာယုံတစ်မျိုးပဲယူတဲ့အတွက်မဟဲ့ဧကံ6လို့ပြီးတယ်ခုကဆာမျက်နှာ93မှာဖတ်သွားတဲ့နံပါတ်2ပဲနော်မဲကုတ်အာယုံကိုသာယူနိုင်တဲ့စိတ်6ပါးဖြစ်ပါတယ်ကဲဆရာတို့ဒီဒါတော့သိပါတယ်ဗျာလောကုတ္တရာစိတ်7ပါးဆိုတဲ့မဲ့4ပါးဖူ4ပါးသည်ဘာအာယုံယူတော့နိဗ္ဗာန်တစ်မျိုးထည့်ပဲအာယုံယူတဲ့အတွက်နိဗ္ဗာန်ဧကံစိတ်7ပါးနိဗ္ဗာန်အနေခံစိတ်71ပါးเนาะအားလုံး19ပါးရှိတယ်နိဗ္ဗာန်မြင်နိုင်တဲ့စိတ်ပြီးတော့စောစောကရှားတို့ပြောတဲ့ပရိသန္တိစိတ်ဘုံဝင်စိတ်သုတိစိတ်19ပါးစီအဲဒီ19ပါးစီကအတိတ်ကရှားတို့သေခါနီးမှာထင်တဲ့နမိတ်အဲဒီနမိတ်ကကံနမိတ်သို့မဟုတ်ကမ္မနမိတ်သို့မဟုတ်ဂတိနမိတ်အဲဒီထင်တဲ့နမိတ်ကိုအာယုံယူတယ်တဲ့ဒီနမိတ်ကြောင့်ရှားတို့မနှက်ဖန်ရှားတို့ပြောမှာဖြစ်ပါနော်အဲ့ဒါဆိုရင်တော့ဒီဇာပြီးသွားပါပြီ။ကဲဆရာတို့နည်းနည်းကလေးတက်လိုက်ဒီအခန်းကလေးပြီးသွားအောင်။ဆာမျက်နှာ94အလယ်ရောက်သွားပြီဝတ္ထုသင်္ကဟ။အဲ့တော့ဝတ္ထုသင်္ကဟဆိုအဲ့ဒီဝတ္ထုဆိုတာကရုပ်ကိုပြောတာပဲ။ဝတ္ထုရုပ်ပေါ့ဗျာ။စိတ်စိတ်တိတ်တွေမှီတဲ့ရုပ်ကိုအဲ့ဒါဝတ္ထုလို့နာမည်ပေးလိုက်တယ်။ကဲအဲ့ဒီဝတ္ထုလေးဆရာတို့ဖတ်ကြည့်လိုက်ပါ။သက္ခုဝတ္ထုသက္ခုပတာဒ။သောတဝတ္ထုသောတပတာဒ။ကာနဝတ္ထုကာနပတာဒဇိင်ဝဝတ္ထုဇိင်ဝပတာဒကာယဝတ္ထုကာယပတာဒ
Hadia Wutu, Nalon A Atwinshi, Nalon Dwi Naiti Do Wutu Yo, Okay, Shannane Shimbya Bame, No Saku Wutu Gudima, Saku Padada Lu Pitar. Sozo Runga, Saku Dwara Sura Lebe, Shadu Saku Padada Vema Biogula. No, at all. Di Saku Padada Yoma, Rupa Yom Asin Tin Nine De Twejao, Tugo Saku Dwara Lu Kore. No, Missi Tagaba. Eri Ayung Lavido, di Saku Padada Ne La Tayin. No, di Mijesan Chite Ugomali Driyava. At all, La Tayin Mindisei Babchegula. At all, Mindisei Sita Dei Chite. Era di Tita Niyama, Tita Niyama Piteno. Eri Mindisei Sita Dei Diha. Gonga Ayung Ule Dura Swetweare. Piro, no, Eri Yuk Watu Gulebe. Miyare through people. Ero pay yogo me, Malelo me. Diago Sakubada Rama, type it up chito, Eri Sakubada Rago, and me beat up chitivia. Okay, Yayala. No, Dayo di Sakubada Rago, Sozoga, a Saint Ayon Tenet to go back Korale, Sakubuara. Okay, Erima, a Saint Ayon La Taido, Mindy say see that they chito. D say see that they got Eri Sakubada Rago, and me beat up chit to it. Di saku padara go saku watu lo kore bia. No, miendi say si dey di mire yukbo. Hobi no? Ke da ti yin di toda padara le di time. Atan ayun da tinlo du go toda dwara lo kore. Eri atan ayun la ta yin jadi say si dey di adima pshima. Eri niya pshibiro. Eri toda padara be mima. Tayo toda padara di toda watu. Gana padara di. Gana watu. Zima padara di. Zima Wotu Kaya Badarari Kaya Wotu Piro Hadia Wotu Era Jara Manodwara Nama Sainobu Tichuga Manodwara Manowotu Lodalu Lai Madoma No Wotu Chaubalu Biore Niyama Di Ngabaro Badara Ngababe Nama Chau Hadia Wotu Garo Nalo E Adwen Nalo Dwe Ma Dire Wotu Yogya No Ero Siaru Nalo Dwe Te Ma Pian na biro chite di hadia wotu dia, hadia wotu dia le kan jau chedabe. Ero di kanga no saru di bawagu, ate shine amlu yau asen nansi mapya pia mapi malu pia bula. I era thuk pi le thema di patara yau ngaba yau hadia wotu yau, no dua kana masebe era takare no pua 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 pia ate ate pia ang, dua no pisi ni bade. ဖြစ်ပြီးတော့လေဒီယုတ်တရားသူကခဏလေးပဲတည်တယ်တစ်ချက်ကလေးတည်ပြီးတော့ဘာဖြစ်သွားလဲပြက်ပြက်သွားတယ်အဲ့တော့ပြက်သွားတော့အတိတ်ကဖြစ်ဖြစ်နေတော့ပြန်ပြန်ဖြစ်ပြီးနေတာပေါ့ဗျာဒါကြောင့်ဟာတရားဝတ္ထုကစိတ်မှရှိတယ်နော်ကဲတလို့စင်ဝတ္ထု၆ပါးရပြီရပြီနော်အဲ့တော့ဆာမျက်နှာကိုးစင်ငါးမှာကာမစတဘုံမှာဝတ္ထု၆ပါးလုံးရှိတယ်ဆိုတော့ဆရာတို့လည်းကာမဘုံသားတွေဆိုတော့ဆရာတို့အမှအ
bhoma re ne ne du nama ne kle chi rupa bhoma sakkhu vattu todha vattu hariya vattu tong myo be shi de re rupa dhamma do twen kama gung go tat me chin kin ne bhavana ye aswan jao de gana vattu saiwa vattu kaya vattu ma shi bu de phaya phu myin bo no taya na cha bo sakkhu vattu todha vattu shi de re hariya vattu ga Mano dwarika siddhi nivu lu ati. Mano dwarika siddhi chau sukona bhaja rupyo dwara. No era man edhi hariya vattu pedra mi viro chichara. Ke era liga ne nane tuzana bobya. No siya da bojya raga te chambho buddhi ne alima. Di tungsa da bong lunga. No di ma shita tarwa alunga. Siya ru sikha pandi bide vya. No te ke panzenshin sikha sikbe subira. No. เออเสียสาวทุบทับอารียีทับบีบาบียายบาเมเออเนาะดิบัวพันธุ์ดีเช่นกันเดียสุระเอ็มดังกองเนี่ยเนาะเออดิรูปแบบยามารีฮะตัวรู้จิมากะเนาะกานาวัตุจิมาวัตุกายาวัตุไม่ใช่กูเลยบาปเยลูไม่ใช่ด่าเลยเออไม่เนาะตัวรู้บัวกูพี่เอาลูกไปเลยสิกะพันธุ์ดีไปลูเนาะเดี๋ยวลูกพี่ทับยา สักวัตถุเราสิเดเรบาเบลูเลยพยาพูดเองด้วยพยาพูดเองเนี่ยพอเตียเลยนาจีเนี่ยสวัสดิ์ตัวเราวัตถุเลยสิเดดีวัตถุนักูเราสิเด
No, hadiah wotu gale sai de miwo lure dwe dwa shite. Di wotu doma mashiwu, gana wotu mashiyin era di bega. Gana wotu mashiyin anna ayung la mati nai musuro. Anna ayung makanza wubo. No, ero zima wotu mashiyin ayada makanza wu. Ero kaya wotu mashiro ati dwe makanza wu. Ero taniya pibioin ruba biamari kamago makanza wu. No, kamago makanza wu sure dwe. ဒီဝတ္ထုသုံးပါမလို့မလို့လို့မဖြစ်ဘူးတဲ့ဗျာကဲဘဒူကတတ်မှတ်ပြီးတာလေဒီကာမဂုံမခံစားဘူးဆိုတဲ့ဗဒူကတတ်မှတ်ပြီးလေဆိုအဲဒီရူပါဝါစရဇံယအောင်အထုတ်ဇင်တုံးကနော်ရူပါဇံယအောင်အထုတ်ဇင်တုံးကကဲဆရာဒီပထဝီကတိုင်းနဲ့နော်နမူနာပြီးဇင်တုံးကပထဝီလို့ရှုနေတဲ့စိတ်ကကာမဂုံအာယုံစီထွက်သွားရင်ဘာလုပ်ရလဲပြန်မခေါ်ရဘူးလား အေးအပြင်ထွက်သွားရတဲ့အဲ့ဒါကာမဂုံအာယုံစီထွက်တာပဲနော်ကိုယ်ကလည်းဖိတ်ဆိုင်သွားတယ်ဆိုဟိုကရတာတတိယအနေဒါကိုဟိုနော်ဒီဗီဒီယိုရုံရောက်သွားတယ်ဆိုရလဲဒီအစင်းဒီအတန်တွေကဒါတော့ဆွဲလို့ဒါကာမဂုံအာယုံစီစိတ်ကပြတ်ပြသွားမထွက်ရဘူးမင်းဒီကတိုင်းနှမိတ်မှာပဲနေဆိုပြီးတော့ဒီမှာဆရာတို့မထိန်ရဘူးလားအေးအဲ့လိုထိန်လို့အောင်မြင်သွားမှစိတ်ကငြိမ်သွားမှဒီမှာဘယ်မှမသွားတော့မှဇံရတယ
tare. No, ero chanda chiji loji, chanda didi li baluale. Solo yarali ngaza, no, di ngadi di ngaji ji loji, ngadi di ngaza lubi do miara libya. No, eri time, dao siarua kamagung kanzamugu, solo ma, san yana inibya. Dao di zangudu kan, chubi lu ruba biama topchede ka, kamagung kanzaro. ไปสู้ๆลงอ่ะเผยทาบิบิเลยจิ้นเผยทาบิบิဆိုတဲ့အတွက်ဟောဟောမှာတော့ဖြစ်တဲ့ခါကျတော့ဒီခန္ဓာဝတ္ထုဇင်မှာဝတ္ထုခန္ဓာဝတ္ထုမရှိဘူးဟုတ်ပြီနော်တလူစဉ်ရူပဗျာမာတွေအစာအစာသလားမစားဘူးလားအဲ့တော့ဘုန်းကပြောတယ်လေဇင်ဝါဝတ္ထုမရှိဘူးနော်အဲ့တော့အစာအရသာမခံစားဘူးအစာမစားဘူးနော်အစာမစားဘူးဆိုရင်ဘယ်နဲ့အသက်ရှင်နေတာလဲ အဲ့တော့သူကဇန်ချမ်းသာနဲ့ပဲအဲ့ဒါနော်သူကအစာစားဖို့မလိုဘူးစာလုံးမသိတာလည်းမလိုဘူးသူတို့ရဲ့ရုပ်ကကမ္မဇယုတ်ကြီးပဲဗျာကံကဖြစ်စေတဲ့ရုပ်ဆိုတာအာဟာရစယုတ်မပါဘူးကံကဖြစ်စေတဲ့ရုပ်ဆိုတာဒီကမ္မဇယုတ်ကအာဟာရမလိုဘူးမလိုတဲ့အတွက်သူတို့အသက်ရှင်နေနိုင်တယ်ပေါ့ဗျာနော်အဲ့တော့အမှန်အဖြစ်ကအစာမစားရဘဲနဲ့ကိုအမြင်ဝလင်းနေတယ်ဆိုရင် ปูชันดามล่ะปูไม่ชันดาอูล่ะเนาะอมาเมปูชันดาดาดาใบแม้เสียรู้ก็တော့เนาะมุหิงก็ซวยในแหละหลูเนี่ยฮ่ารูปเปลี่ยนมาตั้วเพิ่งมุหิงก็ไม่ซ้ายไม่ตั้วจินเนาะแล้วเพ่ก็มีซวยในหลูก็เลยเว้ยฮ่าโหจะเพ่ก็มีไม่ต้องมาไม่ซวยไม่ตั้วจินเนาะเออกามกุมะขันษาจิขันษาจินในจูก็တော့เปลี่ยนมาไม่ผิดจินบ่เปียพี่แล้วนอกตะเฉ็ดก็เนาะที่ อธิตุ้ยและมคันษาบุสรแต่คาจ่อเออมีเสียชิปันเนี่ยไอ้รูปปัญญามานี่มาเนาะที่ผู่มะกฤษฤาไม่ใช่กูล่ะแกชื่อดล่ะไม่ใช่กูล่ะไม่ใช่กูไม่ใช่ดําอะမျိုးตาอะမျိုးตมีอิงกาแล้วไม่ใช่กูเด้อเปียอ่อซึ้งซาจิเลยบ่มาไม่ซาบ่มาไม่ตองอปอเลนตั้วบ่ไม่รู้เปียอปอเลตั้วบ่รู้แล้วซอเนาะไอ้นี่ยกจ้าไม่มาอิงกาแล้วไม่รู้หรอกกูเออจี้ไล่တော့ ဗျာမာရီအခန္ဓာကိုအကြီးကြီးဆိုတော့ကယောက်ျားလို့ထင်ရတယ်ဒါပေမဲ့ယောက်ျားလည်းမဟုတ်မိန်းမလည်းမဟုတ်ပြပြအဟောစရာပဲနော်နော်ဒါကြောင့်အဲ့ဒီဗျာမာရီကသူတို့ကဇန်ချမ်းသာနဲ့မှု့လျော်ကြတယ်ကဲနောက်တစ်ခါနံပါတ်3ပေါ့ဗျာအာရူပဘုံမှာဝတ္ထုတစ်ခုမှမရှိဘူးတဲ့ဘာယုတ်မှမရှိဘူးနော်အာရူပဗျာမာတို့တွင်ယုတ်၌တမဲခြင်းကင်းတဲ့ဘာဝနာရဲ့အစွမ်းအဲ့ဒါလေကငါအာရူပဇန်ရအောင်
เออดูสิมาพี่เด็กสิสิเด็กเดียวยังไม่ใช่เป็นเนี่ยพี่ไหนเนี่ยวัตถุมันมีวัวมันรู้ป่ะบางทีเราพี่ไหนเนี่ยเออเราบ้านาสวามีเดียวแต่ยังน้องดีรูปแบบบ่าวอารูปแบบยามาบ่าวเอาไปบ่าวซาเดียดีบ่าวมีวัวมีวัวพี่เอามือดูอารูปีเนี่ยสิเบสิกะพันธุ์ที่เดียดได้ยังอากงอธิษฐานต่อพี่ได้ยังเกี่ยววัตถุเปลี่ยวไปเด็กค่ะตัวเวียนนาดักคนอับปางเดียว
ဝိညာဏဆိုဝိညာဏကစိတ်ပါပဲเนาะအဲ့တော့စိတ်89ပါးကိုဓာတ်အနေနဲ့ဖရာကခုနှစ်ပါးခွဲပြတာဟိုနမတ္တိကြည်လိုက်စကုဝိညာဏဓာတ်ဒီစိတ်ကဝိညာဏတွေမြင်သိစိတ်နှစ်ပါးကိုစကုဝိညာဏဓာတ်လို့ခေါ်လိုက်တယ်အဲ့တော့မြင်သိစိတ်ကဆိုအားရှားပြောတယ်ဘာဝတ္ထုမိမလဲစကုဝတ္ထုမိမယ်စကုပတာရမှာဖြစ်တယ်ဆိုတော့စကုပတာရကိုပဲမိတယ်အလားတူပဲသောတာဝိညာဏဓာတ်ဆိုတာသောတာဝိညာဏတွေ သောတာဝတ္ထုကိုမိတယ်ကာနဝိညာဏဓာတ်ကာနဝိညာဏတွေကာယဝိညာဏဓာတ်ဇိံဝဝိညာဏဓာတ်ဇိံဝဝိညာဏတွေဇိံဝဝတ္ထုမိတယ်ကာယဝိညာဏဓာတ်ကာယဝိညာဏတွေကာယဝတ္ထုမိတယ်အဲ့ဒီတိရှာတို့စိတ်7ပါးနော်ဒွေပင်စဝိညာဉ်10ပါးသွားပြီအဲ့တော့ဓာတ်အနေနဲ့ဖွဲ့လိုက်တော့ဓာတ် 5 ပါရှာကူမှာဖြစ်တယ်နော်ပြီးတော့မနောဓာတ်3ပါလို့ဆရာတို့ပြောတာကပင်စဒွါရဝိဇ္ဇာနဲ့တမရိဆိုင်ဒွေသူတို့ကဟဋ္ဌယဝတ္ထုမိတယ်ပြီးတော့ကြံတဲ့စိတ်အလုံးဆိုတော့မနောဝိညာဏဓာတ်လို့ခေါ်လိုက်တယ်အဲ့တော့ကြံတဲ့စိတ်အလုံးဘာဖြစ်မလဲဒွေပင်စဝိညာဉ်10 မနောဓာတ်3ပါဒီ73ပါဖယ်လိုက်ကြံတဲ့စိတ်86ပါပေါ့ဗျာအဲ့ဒါကမနောဝိညာဏဓာတ်လို့အမည်ရတယ် ဟာတရားဝတ္ထုမိတယ်ဒါကြောင့်စိတ်7ပါးကပဲဒီမျက်စိနာနာရှာကိုမှဖြစ်တယ်ကြံတဲ့86ပါးဟာတရားဝတ္ထုမှမိတယ်ဒါကြောင့်စိတ်ဘာမှဖြစ်တယ်လို့မေးရင်ဘယ်နဲ့ဖြေမလဲတကူလုံးမှဖြစ်တယ်လို့ဖြေရမှာလေဗျာတကူလုံးမှဖြစ်တယ်လေမျက်စိမှလည်းဖြစ်တယ်နားမှလည်းဖြစ်တယ်လေထိတဲ့နေရာတိုင်းမှဖြစ်တယ်ကိုယ်မှထိတဲ့နေရာတိုင်းမှလည်းဖြစ်တယ်ဒါပေမဲ့အများစုကတော့ဟာတရားဝတ္ထုမှနော်
နော်ဆရာတို့ကဒိုင်းငနဲ့တင်နာတန်ကြားလိုက်ရင်အဲ့ဒါဆရာတို့ကဘာဖြစ်သွားလဲဟာငါယင်ထိတ်သွားတာပဲလို့တလူမပြောဘူးလားအေးဘာဖြစ်လို့လဲနော်စိတ်ကဥနှောက်စဉ်ဥနှောက်ထိတ်သွားဖို့ကောင်းတာဥနှောက်မထိတ်ဘဲနဲ့အဲ့ဒါယင်ထိတ်တယ်လို့ခေါ်တာအဲ့တော့ဆရာတို့ကြောက်လန့်သွားတယ်ဆိုတာအဲ့ဒါဒေါသမှုစိတ်ပါသောတမှုစိတ်ကဟာတရားဝတ္ထုမှီပြီးတော့ဖြစ်တာ။ဒါတော့ဒီမှာနော်ယင်ဖို့သွားတယ်ဆရာတို့ခေါ်တယ်။ဟောမျိုးသားကမျိုးသမီးလက်ကင်လိုက်တော့ဘာဖြစ်သွားလဲ။ယင်ဖို့သွားတယ်လို့မပြောဘူးလားဗျာ။အဲ့ဒါလည်းဘာဖြစ်လို့ဥနှောက်မဖို့တာလဲဗျာ။ယင်ဖို့တယ်ဆိုတော့ဘာဖြစ်သွားလို့လဲ။အဲ့ဒါလောဘစိတ်ကြီးလောဘမှုစိတ်ကလည်းဟာတရားဝတ္ထုမှီပြီးတော့ဖြစ်တာ။နော်ဒါကြောင့်စိတ်ကဒီဟာတရားဝတ္ထုမှာအများစုဖြစ်တယ်ဆိုတော့ဒီမှာရှင်းပြတာ။ကဲနောက်ဆုံးကတော့ဆရာတို့အဲ့ဒီဝတ္ထုအလိုက်စိတ်တွေကိုခွဲပြတာပေါ့ဗျာဆရာတို့ဒီမှာဒီဇာလေးပဲကြည့်လိုက်ပါနော်ခေါင်းကဆရာတို့စက္ခုဝတ္ထုဆိုတာခေါင်းကစက္ခုပတာဒနော်စက္ခုဝတ္ထုကိုဘယ်သူမှီတာလဲစက္ခုဝိညာဉ်တွေးမှီပါတယ်သောတာဝတ္ထုသောတာဝိညာဉ်တွေးခန္ဓာဝတ္ထုခန္ဓာဝိညာဉ်တွေးဇိဉ္ဝဝတ္ထုဇိဉ္ဝဝိညာဉ်တွေးကာယဝတ္ထုကာယဝိညာဉ်တွေးဒီစိတ်ဆယ်ပါးဒီဒီဝတ္ထု၅ပါးကိုမှီပြီးတော့ဖြစ်ပါတယ်ဒီတော့ဟာတရားဝတ္ထုကအမြဲမှီပြီးတော့ဖြစ်တဲ့စိတ်33ပါးရှိပါတယ်။ဒါလည်းဒီကနေ့ဖတ်လို့ရပါတယ်။သောတမှုစိတ်2ပါးမနောဓာတ်3ပါးတဏှိနာစိတ်3ပါးဟာတိတုပ္ပတ္တပါးမဟာဝိပ္ပစိတ်10ပါးရူပဝါစစိတ်15ပါးသောတာပတ္တိမက်စိတ်1ပါးပေါင်း33ပေါင်းလိုက်တော့43အဲ့ဒီ43ပါးဒီဒါဝတ္ထုရုပ်အမြဲမှီပြီးတော့ဖြစ်တဲ့စိတ်တွေဖြစ်ပါတယ်43ပြီးတော့ဟာတရားဝတ္ထုကိုယံခါမှီယံခါမမှီတဲ့စိတ်42ပါးအဲဒီစိတ်42ပါးကအရူပဗျာမာမှာလည်းဖြစ်နိုင်တဲ့စိတ်တွေပါမလောဘမှုစိတ်10ပါးမောမှုစိတ်2ပါးမနောဒေါရဝိဇံစတဲ့စိတ်တွေဟာနော်အရူပဗျာမာမှာလည်းဖြစ်တယ်ဆရာတို့မှာလည်းဖြစ်တယ်အဲ့တော့အရူပဗျာမာမှာသွားဖြစ်ရင်ဆရာပြောတယ်အရူပဗျာမာရုပ်မရှိဘူးဝတ္ထုမရှိဘူးဝတ္ထုမမှီပဲနဲ့တို့ကဖြစ်တယ်ဆရာတို့မှာဖြစ်တဲ့ခါကျတော့ဝတ္ထုမှီတာပေါ့ဒါကြောင့်ဒီ42ပါးဒီဝတ္ထုကိုယံခံမှီသည်ယံခံမမှီဘူးတဲ့ဝတ္ထုယုတ်ကိုဘယ်တော့မှမမှီဘဲနဲ့ဖြစ်နိုင်တဲ့စိတ်4ပါးရှိသည်တဲ့အဲ့ဒါဘာစိတ်တွေတော့အရူပဝိပက်4ပါးဆိုတာအရူပဗျမာတွေပရိတန်ဒီစိတ်ဘဝင်စိတ်သုတိစိတ်ပါအရူပဗျမာမှာပဲဖြစ်တဲ့အတွက်ယုတ်ဘယ်တော့မှမမှီပါဘူးကဲဒီတိုင်းစဉ်တော့ရှာတော့ပကိမ့်ပိုင်းပြီးတော့ပါပြီဗျာကဲနော်ဝမ်းမြောက်ဝမ်းသာနဲ့ပဲဘုရားရှိခိုးမြှပ်ပြီးလိုက်ကြရအောင်ဣမယဓမ္မနုဓမ္မပฏิပါတိယဗုဒ္ဓံပုဇေမိ
Imaya dhammanu dhamma padipadiya dhammam buzepi Imaya dhammanu dhamma padipadiya dhangam buzemi Imaya dhammanu dhamma padipadiya ilogudratya Kova alyodha jivo padipapche baudham yaswapayako dhammam yadomyako tangam tangaromyako buzemi huzovai ashyambaya idobhyuya myapounyako jitamyekao myamotangu Maka Juta Jesu Ashen Mwemi Kene Hakendo Ayanya Bhase Amyawei Matwe Neisa Ikaya Go Sauta Bida Go Saunale Malaseya Ewe Mai Meita Swenya Sayatama Obhagasa Yamayasa Divayaka Eindabhumma Akadana Adumayue Amyapounya Kutalako Yajabhase Amyavei Tabi Tata Tata Vahu Nana Loka Ananda Dwayne Mabhyasingha Tata Vata Bhongguvane Vainyana Titi Tishi Khonapa Myaswa Lungzong Bhongdong Zetje Chepye Tamya Viniya Amya Kudho Ewe Loi Tho Kudala Amya Pungya Ko Amya Yajya Dipche Sita Vatam Dari Imye Pandu Tila Tule Tati Amu Tise Da Alam Jajya Damya Amya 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 Yura Muja Bhagung La Tadu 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 Alam Jajya Damya Amya, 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 Yura Muja Bhagung La Tadu, Tadu, Tadu Alam Jaja Damya Amya, Amya, Amya Yura Muja Bhagung La Tadu, Tadu, Tadu Bidama Khantungam Bidwabhi Tenlaite Sari Adukhi Bhiram Nyamya Lababhi No Aira Liri Yaam Mami Aung No Pyaam Biro Chijabha Alung Kusinabhya Jamma Chanda Jabha Zee